给 life 里表白呗，肯定啊。OK。别个啦吧，别个啦，别个啦，你来开吧，可别啊，然后别个啦，你来开吧，别个啦，你来开吧。今天那三呢？今天那三呢？十月的 April，李老板嘛喏，李老板那三呢？十月的吧？那三呢？十月的来吧，先啊，今天嘛嘞，大家呢，大家讲古龙话，目标八个八五，哎，目标八个八五，台南人反告诉了新人。大家呢，都提力量办法说，大家呢，说路线缩小不一样高呢，路面里头嘞一样高，缩小不起的呢，没有别的，他底下嘛多标嘛啦，蛮高嘛标嘛啦，标路亚的呢，这不应该是的吧？喏，大哥们，真的说啊，太难干着了，担心你了，没问题喏，你妈难干着了，担心你了，你妈比都比大一点了，担心你了，要不然嘛，各亲各家跟去爸妈们去看一下，阿龙着，阿曼底下包包一，阿着了，担心你了，别的。เนาะญาติมานายแกอีปုံมันไม่ยောက်ตุยอ่ะเราเจอรู้ตัวก็เปียวชิมูสุดาอลกาไปเลยเนาะบามาอต้องไม่ဝင်ป่ะอต้องไม่ဝင်เออญาติมานายแกมาชื่อนี่ได้กระฉิงกยากินชิบามามรกาชินอ่ะตรุเยตบาวะลั้นจ้องปู่กูเปลี่ยนยောက်ทวบีอานาชินนี่เยละออกานี่ลุดทวบีဆိုလို့ရှင်เนาะแล้วเจอรู้เปียวชิมูลั้นจ้องอ่ะปုံมันเปลี่ยนยောက်ล่ะไปเลยมั้ยอะคูอ๋ออตันนี่ဝင်เลยมั้ยเนาะกูอตันนี่ဝင်มั้ยเนาะอตันนี่ဝင်มั้ยเนาะဝင်ပြီနော်ဟုတ်ဝင်မယ်နော်အဲမိမနဲ့စကားပြောနေရလားမသိဘူးဝင်ပြီနော်ဒီထဲမှာ live ထဲမှာအာဒါကတော့နားလည်ပြီးပါဘာပဲဖြစ်ဖြစ်ရှေ့တဲ့ရောက်နေတော့ကြားလဲပဲသူတို့ပါသူတို့တန်ရောစင်ဖြစ်တဲ့လူတွေရှိတယ်အဲ့ဒါလေးတွေနဲ့စကားပြောနေကြတာဖြစ်ပါတယ်လို့ဂျုံစီဂျုံစီနဲ့လက်သွားရင်အဲဒီလိုရှိတယ်နော်အဲအဲ့လိုမျိုးအဲ့တော့အားလုံးတခါတကြလို့ရှိရင်ကျွန်တော်တို့ကိုချင်းစာတတ်ပါကိုချင်းစာဖို့အတွက်ကျွန်တော်ပြောချင်တယ်ကိုချင်းစာဆိုလို့ရှိရင်တော့အလူအသိစိတ်တရားရှိရင်တော့ကိုချင်းစာပါနော်လူအသိစိတ်တရားမရှိဘူးလူသားချင်းစာနာထောက်တာချင်းမရှိဘူးဆိုလို့ရှိရင်တော့ကိုချင်းစာနဲ့ဘာမှဖြစ်ဘူးအဲ့လိုမျိုးအဲ့တော့အဲဂယူဆိုင်တော့တဲ့ပြန်ဆုံးမယ်တဲ့မင်္ဂလာပါရှင့်မင်္ဂလာပါ Okay ကျွန်တော်ဒီအခုလက်ရှိပေါ့နော်ကင်ပီနယ်ရဲ့အနေအထားကိုကျွန်တော်တို့သုံးသပ်ကြည့်မယ်ဆိုလို့ရှင်နံပါတ်1တစ်ချက်တော်လန်ရေးကိုလုံနေတဲ့အခါမှာတကယ်လုံနေတဲ့နေရာတွေရှိတယ်တကယ်ကြိတ်နေတဲ့နေရာတွေရှိတယ်တကယ်စော်နေတဲ့နေရာတွေရှိတယ်နောက်တစ်ခုကကင်ပီနယ်မှာတော်လန်ရေးကိုဟန်ပြလုပ်တဲ့နေရာရှိတယ်နော်အယောင်ပြလုပ်တဲ့နေရာရှိတယ်နော်ဟန်ပြလုပ်တဲ့နေရာတွေရှိတယ်ယောင်ပြလုပ်တဲ့နေရာတွေရှိတယ်အယောအစားနဲ့လုပ်တဲ့နေရာတွေရှိတယ်အဲ့တော့ကျွန်တော်ဒီတော်လန်ရေးကပြည်သူအတန်နဲ့သွားတာဒီຫນွေဥတော်လန်ရပြည်သူအတန်နဲ့သွားတာပြည်သူလူလူနဲ့သွားတာကရင်ပြည်နယ်ရောက်ရင်ကရင်ပြည်သူလူလူအတန်နဲ့သွားတယ်ဒါဒီအမှန်တရားပဲကရင်ပြည်သူလူလူဘာဖြစ်ချင်တာလဲဘာလုပ်စီချင်တာလဲဘယ်အစိတ်ပိုင်းကိုဘာတွေဖြစ်ချင်တာလဲကရင်ပြည်နယ်ရောက်ရင်ကရင်ပြည်သူလူလူရဲ့အတန်နဲ့ပဲသွားတယ်ကယားပြည်နယ်ရောက်ရင်ကယားပြည်သူလူလူရဲ့အတန်နဲ့သွားတယ်ရှမ်းပြည်နယ်ရောက်ရင်ရှမ်းပြည်နယ်မှာရှိနေတဲ့တောင်ပိုင်းမြောက်ပိုင်းရှမ်းပြည်သူလူလူရဲ့အတန်နဲ့သွားတယ်အာနောက်ပြန်မှာအညာမြေရောက်ရင်အညာမြေရဲ့ပြည်သူလူလူရဲ့အတန်နဲ့သွားတယ်နော်ချင်းပြည်နယ်ရောက်ရင်ချင်းပြည်သူလူလူနဲ့အတန်သွားသလိုကချင်းပြည်နယ်ရောက်ရင်ကချင်းပြည်သူလူလူရဲ့အတန်နဲ့သွားတယ်နောက်ပြောမှကချင်းကယားကင်းချင်းဗမာမော်ရခိုင်ရှမ်းတိုင်းနယ်ပြည်နယ်14ခုလုံးကြိုက်တဲ့နေရာဒေသကိုသွားပါအဲ့ဒီမှာရှိနေတဲ့ပြည်သူလူလူရဲ့အတန်နဲ့ပဲခီးသွားတာဖြစ်ပါတယ်ဘာဖြစ်လို့လဲဆိုတော့ပြည်သူလူလူရဲ့အမိန့်နဲ့ဖြစ်လာတာပြည်သူလူလူရဲ့ဇီလွတ်ခြင်းနဲ့ဖြစ်လာတာပြည်သူလူလူရဲ့ပြည်သူလူလူရဲ့ဒါကျွန်တော်တို့အခုကြားနေတယ်နော်ကျွန်တော်ဒီ live အတဲမှာဟိုမှာဟိုပါလဲဆိုလာနဲ့ပတ်သက်ပြီးတော့မှာကျွန်တော်တို့ဒီမှာဖုန်းပေါ့နော်ဟိုအမှန်တိုင်းပြောရမယ်ဆိုလို့အာသွင်းမှုအတွက်အခက်အခဲရှိတယ်အဲ့တော့ဆိုလာတစ်ဆက်လှူမယ်ဆိုရင်လည်းလာလှူပါလို့ပြောချင်တယ်နော်ကျွန်တော်လည်းတခါတည်းထည့်ပြောလိုက်တော့မယ်ဘာဖြစ်လို့လဲဆိုတော့ကျွန်တော်တို့ကဒီမှာအာသွင်းရတာတွေရှိတယ်နောက်ပြမဖုန်းအာသွင်းရတဲ့အခါမှာအဲတခါတည်းလေးကြားလို့ရှိရင်မလုံလောက်တဲ့အရာတွေလည်းရှိတယ်အဲ့တော့ဖုန်းဆိုလာတစ်ဆက်လှူခြင်းတဲ့လူတွေလာဆက်သွဲပါနော်တစ်ဆက်မဟုတ်ဘူး23ဆက်လောက်နေတဲ့မြန်မာကဒီຫນွေဥတော်လိုင်းရေးမှာဆိုလာနဲ့ပတ်သက်ပြီးတော့မှာစွန်ဦးတယောက်လို့ပြောလို့ရတယ်အဲ့တော့ဆိုလာကိုကျွန်တော်ကောင်းကောင်းသိတယ်အဲ့တော့လှူကျင်တဲ့လူတွေလားလှူเนาะအနည်းဆုံးကတော့ကျွန်တော်တို့ဆိုလာနဲ့ပတ်သက်ပြီးတော့မှာ
ที่ฉันรู้เนื้อส่วนอะไรเต็งนะเสียเต็งสิ่งเราต่อจากฉันรู้เต็งต้องเสียเงินเราต่อกูมาเลยไหมลูกเนาะเราสูราดีบาร์ดูเจเนตูดิชิลูชินเนาะสัตว์ไปว่าพาจ้าเลยสูราเนี่ยเป็นแต่ฉันรู้ว่ากองลีดีชาลูชินฉันรู้ที่สิ่งนั้นมีพิมพ์สูลูชินมีดีอาไปเนี่ยกองต้องรู้ยามไหมนอกจากนี้แล้วกองต้องรู้ยามไหมสิ่งนี้แล้วกองต้องรู้ยามไหมเราสูราดูเจเนตูดิพอเนาะแต่สักกองลีดูเจเนตูดิลาลูว่าลูแต่ฉันรู้นี่เนี่ยยังได้ยังแค่ประมาณไปกว่าบาทเลยเนาะไอ้เรามีว่านี่ก็มาว่ามีอ่ะจันทร์รู้ส่วนหน้าเปลี่ยนแต่สกาวจะเปลี่ยนไหมเปลี่ยนสามแล้วเนาะท้ายเนี่ยปีเนี่ยสลีกุลงจันทร์รู้นี่ที่ยาวนี่จ้าเช้านี่จ้าเนี่ยอาการมาไอ้ท้ายหน้าดีเนี่ยพวารีกูอันนั้นเชื่อปีวุ่นพะกูท้ายหน้าดีอ่ะพวารีมาไอ้แค่พี่นี่เดียร์ยาดีกูจันทร์รู้ดีอารวากูนี่บุตรเปลี่ยนเดนับรวมมาตุลีเนี่ยดูไม่รู้ตอนไหนกูพัฒนาหมู่ตัวเปลี่ยนโอเคกินปีเนี่ยเนี่ยพัฒนารวมมาจันทร์รู้ดีกาจันทร์รู้main point จ้าเนี่ยนี่อะไรสิเดแต่พอจ้าพี่นี่เดนี่อะไรสิเดเนาะไอ้แต่พอพี่นี่เดนี่อะไรก็เลสิอันนี้ทายาสูรุษีเนาะผู้ก็มาบ้าพัชย์ผู้จันนรุอันนี้ที่ยาวรีสีเมย์กอกรีสีเมย์นับไปแล้วมาผู้เป็นกันบ้าเลยนี่เดผู้เป็นเลยจงกลีลูกค้าละจงกลีละฮะชุกลีจุงกลีล่ะจุงกลีล่ะจุงกลีใช่ไหมจุงกลีใช่ไหมน้าบุรมาที่เก็บเลยใช่ไหมน้าเป็นอันเนื้อใหญ่เลยไหมไอ้เราจะน้าเปลี่ยนไหมน้าไม่ได้เช่นยาวรีมาพี่เดตไต้เว่ยมิวซานเนี่ยเกาหลีมาพี่เดตไต้เว่ยมิวซานเนี่ยที่เก็บเลยมาพี่เดตไต้เว่ยมิวซานเนี่ยจุงกลีมาพี่เดตไต้เว่ยมิวซานฮูเบตดีจะมาดีดีบ้ามาพี่เดตไต้เว่ยมิวซานดีตู้เย่นี่อาทิตย์ด่าเราโก้ด่าจันทร์รู้กวยพยามุชานามุลีสีบาร์เรลุด่าจันทร์รู้กวยพยาจิมาเลยยาวริมาพี่เดตได้กวยลูซากาจัดโตอเมนเด็กแก่จันทร์รู้ต้องได้พยามีโซลูชันสีวายปานีเราสีวายปานีสีวายเนี่ยปัตตาอย่าเจ้าหนี้ปานีอีเป่าเนี่ยแต่เขาเนี่ยไล่เดมันแต่กระบาลงเดียวโจญาไล่เนี่ยดูวีเขาเนี่ยอีเป่าอะไรชอบมาเนาะเขาเนี่ยจันทร์รู้ไล่กูละเชื่อคนมีเนาะอีเป่าอะไรจ้าเนาะอะไรกินอีเป่าดังลูกคนเลยเนาะบูเลยเชียร์เลยเนาะทำไมอ่ะดีแก่เลยบูไม่เลี้ยงกูแล้วล่ะกูแล้วล่ะเนาะผมก็เชื่อตัวเราไปแต่กระเป๋าเราเนาะตีกงี้เนาะทำไมอีเป่าเด็ดแต่เนี่ยบูเลยอะไรวะดาริยาเราตบ่าวอ่ะบ่เนาะตบ่าวอ่ะเอ๊ะลาติยาบ่อันนั้นเชื่อเราไม่บ่ตบ่าวอ่ะเอ๊ะลาติยาลูกถ้าจันทร์รู้เปล่าเลยเออยาวรีมาผิดแต่ไต้ป่วยမျိုးซากาจาတော့အမှန်တိုင်းပြောရမယ်ဆိုလို့ရှင်စီဝိုင်းไต้ป่วยမျိုးซาစီဝိုင်းไต้ป่วยမျိုးซาဆိုတဲ့အခါမှာကျွန်တော်တို့ကဒီတွန်လန်ရေးကအဖြူအမဲမသေးခွဲသေးဘူးအဖြူအမဲသေးခွဲအောင်ကျွန်တော်တို့လုပ်ပြရမှာကျွန်တော်တို့ပြည်သူလူထုရဲ့တာဝန်ပဲကရင်ပြည်နယ်မှာအဖြူအမဲသေးခွဲအောင်လုပ်ပြရမှာကျွန်တော်တို့ပြည်သူလူထုတာဝန်ပဲကရင်ပြည်နယ်မှာအဖြူအမဲတဲကွင်းအောင်ပါဝင်ဆောင်ရွက်ပြရမှာက PDF တွေရတာဝန်ပဲ Generation C တွေရတာဝန်ပဲနောက်ပြမှာကရင်အမျိုးသားကာကွယ်ရေးတရင်တပ်ဖွဲ့ EAOS တွေရတာဝန်ပဲเนาะအဲ့တော့အဖြူမဲတဲကွင်းအောင်ကျွန်တော်တို့တွေကပြောပြပေးရမြောက်ရီမှာအခုကျွန်တော်တို့စီဝိုင်းနဲ့ပတ်သက်ပြီးတော့မှာပတ်သက်ရအကြောင်းအားလုံးကခေါင်းစဉ်တစ်ခုအောက်မှာပဲရှိတယ်ငွေမဲအောက်မှာရှိတယ်ငွေမဲအောက်မှာရှိတယ်ငွေဖြူအောက်မှာမရှိဘူးနော်ငွေမဲအောက်မှာရှိတယ်ငွေဖြူရဲ့ဘဝကိုရောက်အောင်ကျွန်တော်တို့တွေအားလုံးကအများကြီးစူးစမ်းပေးရမယ်အများကြီးတွန်းပို့ပေးရမယ်အများကြီးအဲ့ဒီငွေဖြူဘဝရောက်အောင်ကျွန်တော်တို့တွေကအများကြီးလုပ်ပေးရမယ်အနေအထားမျိုးတွေရှိတယ်အဲ့တော့ငွေဖြူဘဝရောက်ဖို့အတွက်ကကျွန်တော်တို့တွေကကမ္ဘာပံအကြောင်းတွေနားလည်ရမယ် International Exchange Rate အကြောင်းတွေကိုနားလည်ရမယ်နော်ကမ္ဘာပံအကြောင်းနားမလည်ဘူး International Exchange Rate တွေအကြောင်းကိုနားမလည်ဘူးဆိုလို့ရှိရင်ကျွန်တော်တို့လုံနေတဲ့အရာတွေအားလုံးကဘယ်အောက်ကိုသွားမလဲဆိုလို့ရှိရင်မအားလားအောက်သွားမယ်။ကရင်ပြည်နယ်မှာပဲလို့လို့ကရားပြည်နယ်မှာပဲလို့ကြိုက်တဲ့ပြည်နယ်နဲ့တိုင်းဆက်လေးခုမှာပဲလို့အကြမ်းမဲ့စစ်ကောင်စီရဲ့အောက်ကိုပဲသွားနေလိမ့်မယ်။အဲ့တော့ကျွန်တော်တို့ကဘာလုပ်ရမလဲဆိုလို့ရှိရင်နံပါတ်1တစ်ချက်နှွေဦးတော်လန်ရေးစပြီးတော့မှဖြစ်တဲ့အချိန်မှာကမ္ဘာပံက blacklist ညင်ညာထားတယ်နော်အကြမ်းမဲ့စစ်ကောင်စီနဲ့ပတ်သက်ပြီးတော့မှ blacklist ပဲသူ့ရွေးဥတော်လိုင်းစတဲ့အချိန်ကနေစပြီးတော့မှမြန်မာငွေတန်ဖိုးကဒီနေ့ဒီချိန်ထိရော့ကျနေတယ်မြန်မာကျပ်ငွေတန်ဖိုးကဟိုးအောက်ထိကျနေတယ်အဲ့ဒါကတိုင်းသည့်ပြည်သည့်ကမ္ဘာသည့်လုံးဝလိမ့်လို့မရတဲ့အရာတစ်ခုဖြစ်တယ်ဘာဖြစ်လို့ကျလာလဲဆိုတဲ့အခါကျတော့အကြမ်းမဲ့စစ်ကောင်စီသည်
တရားဝင်အစိုးရမဟုတ်တဲ့အတွက်ကြောင့်အဲ့လိုမျိုးတရားဝင်အစိုးရမဟုတ်တဲ့အကြမ်းဖက်စစ်ကောင်စီနဲ့ကရင်ပြည်နယ်မှာရှိနေတဲ့အထက်လူကြီးပိုင်းတွေကပေါင်းနေလို့ရှိရင်ကရင်ပြည်နယ်မှာရှိနေတဲ့လူကြီးမင်းတို့ရဲ့ပတ်စံတွေကလည်းငွေမဲပဲခင်ဗျာဟာကိုလန်းလာဤပေါက်သွားပြန်ပြီဟဲ့ခင်ဗျာကရင်ပြည်နယ်အကြောင်းပြောနေတဲ့ခါမှာဆန္ဒလာပြရလားကိုလန်းလာဟမ်ဆန္ဒလာပြရလားဤလလပေါက်လာတော့ဤရင်ပေါက်တာတော့ကိုလန်းလာပါเนาะ तू อ่ะမအားလားစစ်ကုန်း तू อ่ะဘုံကျင်များတော့လိုက်ထဲမှာဘုံလာကျဲတာပါကိုလန်းလာเนาะမာနကိုလလာတော့ဆန္ဒပြတာတော့များသွားပြီလို့ပြောခြင်းတယ်အဲ့တော့မိဘညီကိုမတော်မှများတော့ 1.9k တော့ရှိတယ်ဒါတဘာဝကြကြပါအဲ့တော့ရည်စရာလေးလည်းပါသွားလိမ့်မယ်တဘာဝဆန္ဒလေးလည်းမြင်သွားလိမ့်မယ်အဲ့တော့အချမ်းမက်စစ်ကောင်စီနဲ့ပတ်သက်တဲ့ငွေကြီးတွေက blacklist ဖြစ်နေတယ်အမဲရောင်ငွေအမျိုးသားဖြစ်တဲ့အတွက်ကြောင့်မလို့ကင်းပြည်နယ်မှာရှိနေတဲ့လူကြီးများတော်လိုင်းမပြီးမချင်းအကြမ်းမက်စစ်ကောင်စီနဲ့စီးပွားရေးတွေလုပ်နေသမျှငွေမဲပဲရှိတယ်နော်ငွေမဲအောက်မှာပဲရှိတယ်အဲ့ဒါမယုံရင်ကဘာပန် statement တွေကိုပြန်ကြည့်နောက်ဒေါက်တာဆဆာတို့ကြေညာချက်ထုတ်တဲ့အရာတွေကိုပြန်ကြည့်နောက်ကဘာကုံသွယ်ရေးများအသိနဲ့ပတ်သက်တဲ့ကြေညာချက်တွေကိုပြန်ကြည့်ဘာဖြစ်လို့လဲဆိုတော့ကျွန်တော်တို့ကလူကြီးတယောက်လုပ်မယ်ဆိုလို့ချင်းကဘာပန်အကြောင်းနေနားလဲရမယ်လူကြီးတယောက်လုပ်မယ်ဆိုလို့ချင်း international exchange risk အကြောင်းနေနားလဲရမယ်လူကြီးတယောက်လုပ်မယ်ဆိုလို့ချင်းကျွန်တော်တို့တွေဒီကဘာကုန်သွယ်ရေးများအကြောင်းအရာတွေကိုနားလဲရမယ်ပြီးလို့ချင်းကျွန်တော်တို့တွေအားလုံးကပြည်သူနဲ့ပတ်သက်ပြီးတော့မှဆက်ဆံရေးတွေကျွန်တော်တို့လုပ်မယ် generation z တွေနဲ့ပတ်သက်ပြီးကျွန်တော်ဆက်ဆံရေးလုပ်မယ်နောက်ပြမှာကင်းအမျိုးသားကာကွယ်ရေးတိုင်းတပ်ဖွဲ့တွေနဲ့အားလုံးနဲ့ပတ်သက်ပြီးကျွန်တော်ဆက်ဆံရေးလုပ်မယ်ဆိုနားမလဲပါရဲသွားလို့လို့မရအောင်အားလုံးကအသက်ရင်ကြတာဖြစ်တဲ့အတွက်ကြောင့်မလို့နော်ဂုံသိခိုင်လည်းရင်ကြတဲ့အချိန်တွေလည်းရင်ထားကြတဲ့ဖြစ်တဲ့အတွက်ကြောင့်မလို့ကျွန်တော်နားမလည်ပါရဲ့တွားလို့လို့များအဲ့တော့တော်လိုင်းမပြီးမချင်းနွေဦးတော်လိုင်းမပြီးမချင်းကင်းပြည်နယ်မှာရှိနေတဲ့လူကြီးမင်းများအကြမ်းမက်စစ်ကောင်စီနဲ့စီးပွားရေးတွေကူတန်းရောင်းဝယ်ရေးတွေလုပ်နေမယ်ဆိုလို့ရှိရင်တော့တော်လိုင်းကင်းပြည်နယ်မှာရှိနေတဲ့တော်လိုင်းကအိပ်ပေါက်နဲ့ဖားကောက်ပဲဖြစ်ပါတယ်နော်ကင်းပြည်နယ်မှာကျွန်တော်တို့အခုတော်လိုင်းလာပြီးတော့မှလုပ်နေကြတဲ့လူတွေကင်းပြည်နယ်ကိုထောက်ပံ့ကြတဲ့သူတွေကင်းအမျိုးသားကာကွယ်ရေးတိုင်းတပ်ဖွဲ့တွေကိုကင်းလူမျိုးတွေကတခြားတိုင်းသားတွေပေါ့အကုန်လုံးပြည်သူပြည်ပမှာရှိနေတဲ့ညီကောင်မောင်တို့တွေအကုန်လုံးဝိုင်းဝန်းထောက်ပံ့တဲ့အရာတွေကငွေဖြူခေါင်းစဉ်အောက်မှာရှိတယ်ငွေဖြူခေါင်းစဉ်အောက်မှာရှိတယ်ငွေမဲကိုသုံးပြီးတော့မှကင်းပြည်နယ်မှာတော်လိုင်းလာလုပ်တာမဟုတ်ဘူးငွေမဲတွေအောက်မှာငွေမဲတွေကိုအသုံးပြုပြီးတော့မှစကားဆားတွေကိုတိုက်ထုတ်တာမဟုတ်ဘူးငွေဖြူဖြစ်တယ်တန်းတန်းလေးပဲအဲ့တော့ဒီအာနာရှင်ကိုတိုက်ထုတ်နေတဲ့အခါမှာခြေမုံနေတဲ့အခါမှာကျိတ်နေတဲ့အခါမှာနော်ကင်ပြည်နယ်မှာရှိနေတဲ့လူကြီးမင်းတချို့ကစီဝိုင်းငါတို့ကတော့ NCA ထိုးထားတာပါကွာငါတို့ကတော့လှုပ်ချင်တယ်လို့လှုပ်မယ်ကုတန်းရောက်ဝယ်ကြီးလဲသွားချင်တယ်လို့သွားမယ်မရပါဘူးနော်တဏျာနဲ့ကွက်လို့လို့မရပါဘူးတဏျာနဲ့ကွက်ပြီးတော့မှဒီ NCA သွားလို့လို့မရပါဘူးနော် NCA သွားလို့လို့မရပါဘူးကင်းပြည်နယ်အားလုံးဟာအကောင်းဆုံးလွတ်ငြိမ်းဖို့အတွက်ကင်းပြည်နယ်မှာရှိနေတဲ့အဖွဲ့အစည်းအသီးအသီးကကင်းပြည်နယ်ကောက်တူလေးဖက်ဒရယ်ပြည်နယ်ဖြစ်ဖို့အတွက်အားလုံးကဝန်းရံပေးရမယ်အားလုံးကလှုပ်ပေးရမယ်အားလုံးကအကောင့်ထဲပို့ပေးရမှာဖြစ်ပါတယ်နော်ကျွန်တော်တို့တွေကလူငယ်တွေဟာအသက်အလကားမရပါဘူးနော်လူငယ်တွေဟာကြီးစားသမားတွေလည်းမဟုတ်ပါဘူးဟောကြီးစားသမားတွေလည်းမဟုတ်ဘူးအဲကြီးစားအသွင်ပြင်းအနေနဲ့လည်းဒီတော်လည်းရေးကိုလာလုံးနေကြတာလည်းမဟုတ်ပါဘူးအဲ့အတွက်ကြောင့်မို့လို့အဲဟိုအဲလူငယ်တွေသူတို့တိုက်ရင်တိုက်ပလေးစေငါတို့ကတော့နောက်ွယ်မှာဒီလိုပဲဟိုဒီလိုပဲပေါ့ဒီအကြမ်းဆက်ကောင်စီမင်းအောင်လိုင်းနဲ့ငါတို့တွေကတော့ဒီလိုမျိုးပဲငါတို့တွေကတော့လက်ဆွဲနှုတ်ဆက်ထားမယ်အောက်ကလူငယ်တွေကတော့ကွန်ကရစ်မှာတိုက်ချင်လဲတိုက်ပလေးစေအဲသင်ငန်းကြီးတောင်မှာတိုက်ချင်လဲတိုက်ပလေးစေကြိုက်တဲ့နေရာမှာတိုက်ငါတို့ကတော့စကားစနဲ့အဲငါတို့လက်ဆွဲနှုတ်ဆက်ထားမယ်စကားစားနဲ့ငါတို့တွေကပူပေါင်းထားမယ်အဲ့လိုမျိုးအသွင်ပြင်းမျိုးလုံးဝလုံးလို့မရပါဘူးเนาะအဲ့ဒါမျိုးလုံးမယ်ဆိုရင်အိတ်ပေါက်နဲ့ဖားကောက်ဖြစ်ပါတယ်အိတ်ပေါက်နဲ့ဖားကောက်လူချင်းမင်းတို့သိပါတယ်လူဆိုတာလေညာလို့မရတာကိုယ်စိတ်ကိုညာလို့မရเนาะကိုယ်စိတ်ကိုညာလို့မရကိုယ့်ကိုယ်ကိုညာလို့မရလူတယောက်ကသူ့ကိုယ်သူသူအတိဆုံးသူ့ကိုယ်သူသူအတိဆုံးနော်သူကိုသူသူအတိဆုံးသူတိညာနေသလားလိန်နေသလားကလင်ကကြစ်ကြသလားသူမျိုးမမင်းနဲ့သူကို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 အတိဆုံး
အဲ့တော့ကိုကိုကိုအတိဆုံးဖြစ်တဲ့အတွက်ကြောင့်လူကြီးတယောက်လုံးမယ်ဆိုလို့ချင်းရင်အရာအားလုံးကိုညင်တက်ဖို့တော့လိုအပ်ပါတယ်အရာအားလုံးကိုမှန်မှုတက်ဖို့တော့ညင်လိုအပ်ပါတယ်အဲ့တော့ကျွန်တော်တို့တခုခုဆုံးမြတ်ချက်ချတော့မယ်ဆိုလို့ချင်းအရာအားလုံးကိုပထမဦးစွာမြင်ပါเนาะအဒီတော်လန်ရေးဒီပြည်သူလူထုရဲ့အတန်နဲ့သွားနေတာဖြစ်တယ်ပြည်သူလူထုရဲ့အမိန့်နဲ့သွားနေတာဖြစ်တယ်ပြည်သူအာဏာဘယ်လောက်ရှိတယ်လဲပြည်သူအာဏာဘယ်လောက်ထိလွှမ်းမိုးမှုရှိတယ်လဲပြည်သူအာဏာဟာကမ္ဘာမှာဘယ်လောက်ထိကြီးမားတယ်လဲဆိုတဲ့အရာကိုပြသနေတဲ့ပြည်သူအမိန့်ပေါ့เนาะတော်လန်ရေးຫນွေဦးတော်လန်ရေးဖြစ်တယ်အဲ့လိုຫນွေဦးပြည်သူရဲ့တော်ပြည်သူလူထုရဲ့ຫນွေဦးတော်လန်ပြည်သူအမိန့်နဲ့သွားနေတာဖြစ်တဲ့အတွက်ကြောင့်မို့လို့သွားနေတာဖြစ်တဲ့အတွက်ကြောင့်မို့လို့ပြည်သူလူထုကိုကျွန်တော်တို့တွေကရုပ်ရှင်ရိုက်ပြလို့မရဘူးဇဏ်ညွန်းသွားပြီးတော့မှဆွဲပြလို့မရဘူးတယုတ်ဆောင်ပြလို့မရဘူးပြည်သူလူထုကမသိချင်ရောက်ဆောင်တချို့ကိစ္စဆိုပြည်သူလူထုကကျွန်တော်တို့တက်အများကြီးသိเนาะဒါတွေကရုပ်ရှင်ရိုက်ပြနေတာဒါတွေကဇဏ်ညွန်းဆွဲပြနေတာဒါတွေကတယုတ်ဆောင်ပြနေတာအဲအဲ့လိုမျိုးလေးတွေရှိတယ်เนาะအဲ့တော့ကျွန်တော်တို့တွေကဘာလုပ်ရမလဲဆိုလို့ရှိရင်အမှန်အကန်ကျွန်တော်တို့ကချပြရမှာဖြစ်ပါတယ်เนาะအမှန်အကန်ချပြရမှာဒီခေတ်မှာကျွန်တော်တို့ကအမှန်အကန်အဲကျွန်တော်တို့တွေဒီမြေပြင်မှာဘာပဲဖြစ်ဖြစ်ပေးဆက်မှုတွေနဲ့တခါရှုံးကျုံးရင်ဘာကြောင့်ရှုံးတာလဲဘလို့ရှုံးတာလဲเนาะကျွန်တော်တို့တင်းလုံစားရှာတယ်နှစ်ခါရှုံးတယ်ဘာကြောင့်ရှုံးတာလဲဘာကြောင့်ကြရှုံးတာလဲတင်းလုံစားနဲ့စင်မြစ်ကိုရှာတယ်တတိယတခါထပ်ရှုံးတယ်ဘာကြောင့်ရှုံးတာလဲဘယ်အတွက်ကြောင့်ရှုံးတာလဲဘယ်ຢာတွေကအားနေချက်တွေဖြစ်သွားတို့လဲဘယ်ຢာတွေကဘလို့ဖြစ်သွားလဲအဲ့ဒါတွေကိုကျွန်တော်တို့ကအမြဲတမ်းပြန်ပြီးတော့မှစီစစ်တယ်เนาะတိုက်ပွဲတစ်ခုဖြစ်သွားပြီဆိုလို့ရှိရင်ဟာဒီတိုင်းပဲပြီးသွားတယ်ဆိုတော့အနေထားမျိုးနဲ့ကျွန်တော်တို့တွေကမျက်နှာလဲခွဲပြစ်ဘယ်တော့မှမလုပ်ဘူး။ဘာကြောင့်ဒီတိုက်ပွဲဟာနိုင်တာလဲ။ဘာကြောင့်အောင်မြင်မှုရတာလဲ။အဖြေကျွန်တော်တို့ကပြန်လဲပြီးတော့မှစမ်းစစ်ပြီးတော့မှစာရန်ပြန်ပြူရပါတယ်။နော်စာရန်ပြန်ပြူရတယ်။တမန်ရေးရတယ်။တမန်ရေးရတယ်နော်။တမန်ရေးရတယ်။စာရန်ပြန်ပြူစုရတယ်။တမန်ရေးရတယ်။နော်ဒီတိုက်ပွဲမှာဘသူတွေပါဝင်ခဲ့တယ်လဲ။ဒီတိုက်ပွဲမှာဘသူတွေကအဲကြာရှုံးခဲ့တယ်လဲ။ဒီတိုက်ပွဲမှာဘသူတွေကတော့ထိခိုက်မှုတွေတည်ဆုံးမှုတွေအများကြီးရှိခဲ့တယ်ဒီတိုက်ပွဲမှာဘသူတွေကတော့ဘလို့ကြဆုံးခဲ့တယ်လဲဒါတွေအားလုံးကျွန်တော်တို့ကစာတန်းတွေပြုစုရတယ်တမိုင်းတွေရေးရမယ်ပြီးလို့ချင်းဒီတိုက်ပွဲမှာစကားဆရဲ့စကန်းတွေဟာဘယ်နဲ့ခုနှစ်အချိန်ကလေးကနေစပြီးပြည်ပြည်ထဲမှာလာပြီးကျူးကျော်ထားတာလဲလာပြီးတော့သူတို့တွေဒီတရားမဝင်ကျူးထားတာလဲအဲ့ဒါတွေကစကျွန်တော်တို့ကစာတန်းပြုပေးရမှာဖြစ်ပါတော့စာတန်းပြုပေးရမယ်အသင်္ကန်းကြီးနာကိုကျွန်တော်တို့ကတင်လိုက်တယ်ထားပါတော့သင်္ကန်းကြီးနာကိုကျွန်တော်တို့ကတင်လိုက်တယ်သင်္ကန်းကြီးနောက်မှာစကားစတွေကဘနကုနိကရေကိုကစပြီးတော့မှဘနကုနိကရေကနေပြီးတော့မှစပြီးတော့မှသင်္ကန်းကြီးနောက်မှာစကားစတွေကနေမြေကရင်ပြည်နယ်ထဲမှာနေမြေကျူးကျော်ပြီးတော့မှသူတို့တွေဒီသင်္ကန်းကြီးနောက်မှာလာပြီးတော့မှတက်ဆွဲထားတာလေအဲ့ဒါတွေကိုတမိုင်းရေးဖို့အတွက်လိုအပ်တယ်เนาะဘနကုနိအချိန်မှာကတော့ကရင်ပြည်နယ်မှာရှိနေတဲ့ကရင်တော်လန်ရေးတမားတွေနဲ့ကရင်အမျိုးသားကာကွယ်ရေးတိုင်းတပ်ဖွဲ့တွေနဲ့ PDF မဟာပူးပေါင်းအဖွဲ့တွေတော်လန်ရေးမဟာပူးပေါင်းအဖွဲ့တွေကသင်္ကန်းကြီးနောက်ကရင်ပြည်နယ်မှာအမှန်တရားပြန်လဲပေါ်ပေါဖို့အတွက်ဘယ်လိုမျိုးပူပေါင်းပြီးတော့မှတိုက်ထုတ်ခဲ့တယ်ဘယ်လိုမျိုးလုပ်ခဲ့တယ်ဆိုတော့ကျွန်တော်တို့ကကဘာကြီးကိုချပြရအောင်တကဘာလုံးကိုချပြရအောင်အဲ့ဒီမှာကျွန်တော်တို့က history တမိုင်းရေးပြရမှာကျွန်တော်ပြောပြီးသားကျွန်တော်တို့စကားစဘက်ကကြိုက်တဲ့လောက်သိစကားစဘက်ကကြိုက်တဲ့လောက်ကြဒီကောင်နေတမိုင်းမကြံတဲ့ကောင်ဒီကောင်နေတမိုင်းလုံးဝမကြံဘူးဒီကောင်နေကဘာကြီးကလည်းဒီကောင်တွေကိုအတိမမပြူစကားစဘက်ကကြိုက်တဲ့လောက်ကြစာကစာပကကြိုက်တဲ့လောက်ဖြစ်တမိုင်းမကြံဘူးအေးကျွန်တော်တို့ဘက်ကကရင်အမျိုးသားဘက်ကတယောက်ပဲကြက်ကြလက်ပဲထိထိ PDF ဘက်ကတယောက်ပဲကြက်ကြလက်ပဲထိထိတခုခုပဲဖြစ်ကျွန်တော်တို့ကတမိုင်းကြံတယ်ကျွန်တော်တို့ကကဘာတမိုင်းဝင်နေဖြစ်တယ်အဲ့တော့အဲ့ဒီအရာတွေကိုကျွန်တော်တို့တွေအားလုံးကသတိထားရမှာဖြစ်တယ်เนาะအကောလုံးတိုက်ပွဲဖြစ်သွားပြီဆိုမှတ်တမ်းလေးတွေကျွန်တော်တို့ရေးမယ်ပြီးလို့ချေကျွန်တော်တို့ကကြောက်စာတိုင်းကျွန်တော်တို့လွှင့်ထူသိရင်လွေအကျောက်စာတိုင်ရေးထိုးသင့်ရင်ကျောက်စာတိုင်တစ်ခါတည်းရေးထိုးရမယ်ဒီသင်္ကန်းကြီးနောင်ကိုဘာကြောင့်ရတာဘလို့တွေရတာဘလို့ကြိုးစားခဲ့တာမာမေးဥပပေါင်းဖွဲ့ရဘလို့တွေပါဝင်ခဲ့တာအဲ့ဒါတွေအားလုံးကိုကျွန်တော်တို့တွေကကဗတ်တမိုင်းတွေ့အောင်ကိုကျွန်တော်တို့ကထားခဲ့ရတယ်ပြီးလို့ရှိရင်ကရင်ပြည်နယ်အတွက်ဒီအရာတွေကိုအကောင့်တွေဖော်နိုင်ခဲ့ပါတယ်ဖော်ပြီးခဲ့ပါတယ်ဆိုတဲ့အရာကိုကျွန်တော်တို့ကတမိုင်းထူခဲ့ပြရမယ်နော်တမိုင်းထူခဲ့ပြရမယ်အဲ့ဒါဒီတော်လန်ရေးအစစ်နော်PDF တွေကကရင်ပြည်နယ်မှာယာတုမတ်လို့ PDF လာလို့တာလည်းမဟုတ်ဘူး။နေရာမတ်လို့လာလို့တာလည်းမဟုတ်ဘူး။လက်နက်ပွဲစားလုပ်ဖို့အတွက်လည်းလာလို့တာလည်းမဟုတ်ဘူး။လက်နက်အယောင်းဝယ်လာလို့တာလည်းမဟုတ်ဘူး။နော်။ကရင်ပြည်နယ်မှာတိုက်ပြီးလို့ရှိရင်ကရင်ပြည်နယ်မှာအဲ့ဒီလက်နက်တွေအကုန်လုံးအန်တိုင်းခဲ့ရမယ်။
ကိုသက်ဆိုင်ရသက်ဆိုင်ရအဖွဲအစည်းအတီးအတီးမှာအဲ့ဒီလက်နက်တွေအကုန်လုံးအနေနဲ့ရမှာဒါပဲရန်ကုန်ကိုလည်းတည်သွားမှာမဟုတ်ဘူးမန္တလေးကိုလည်းတည်သွားမှာမဟုတ်ဘူးကျန်တဲ့ပဲခူးတိုင်းလည်းတည်သွားမှာလည်းမဟုတ်ဘူးကရင်ပြည်နယ်မှာတိုက်သမျှကရင်ပြည်နယ်မှာလှုပ်သမျှရရတဲ့အားလုံးကကရင်ပြည်နယ်မှာရှိနေတဲ့သက်ဆိုင်ရအဖွဲအစည်းအတီးတီးတွေတဲ့ကိုလက်မှတ်ရေးထိုးပြီးတော့မှကျွန်တော်တို့ကဒီလက်နက်တွေဟာဘယ်တိုက်ပွဲမှာဘယ်ပြည်သူကဘလို့တွေလှူခဲ့ပါတယ်ဆိုတော့မှရေးပြီးတော့မှအဲ့ဒီမှာကျွန်တော်တို့ကအကုန်လုံးအနေနဲ့ခဲ့ပြီးတော့မှနောင်တစ်ချိန်နောင်လာနောင်သားတွေလာပြီးတော့မှအဲ့ဒီလက်နက်တွေကိုလာကြည့်ကြမယ်။တကဘာလုံးမှရှိနေတဲ့ပြည်သူလူထုကလည်းအဲ့ဒီလက်နက်တွေကိုလာကြည့်ကြမယ်။လာကြည့်ပြီးတော့မှဩဒါတွေကဘလို့တွေလှုပ်ထားပါတယ်ပါ။ကျွန်တော်ပြပြမယ်။ရွှေကုတ်ကုတ်မှာကြာသွားတဲ့သူရဲကောင်းတွေရှိတယ်။သူတို့နဲ့ပတ်သက်တဲ့တဲတွေဆိုလို့ရှိရင်လုံးဝကျွန်တော်ဒီအမှန်တိုင်းပြပြတော့မဖြတ်ခိုင်းတာအောင်။မဖြတ်နဲ့လို့ရွှေကုတ်ကုတ်တိုက်ပွဲမှာကြာသွားတယ်။ပထမဦးဆုံးရွှေကုတ်ကုတ်တိုက်တဲ့အဖွဲ့တွေရှိတယ်။နော်ပထမဦးဆုံးကျွန်တော်တို့အားဖုံးနေတာကျွန်တော်ကလေအောက်ခြေသိမ်းလိုက်တယ်နော်ကျွန်တော်ကအောက်ခြေသိမ်းလိုက်တယ်ကျွန်တော် public site တမကျွန်တော်ပြည်သူဘတ်တော်သားအစစ် public site တမရွှေကုတ်ကိုတိုက်ပွဲမှာတိုက်တဲ့အခါမှာကြာဆုံးသွားတဲ့သူရဲကောင်းတွေရှိတယ်မီဒီယာမှာပေါ်မလာဘူး channel တွေမှာပေါ်မလာဘူးနောက်ပြီးတော့မှဒီတချို့တော့ဒီဒီ online မီဒီယာတွေပေါ်မှာလည်းတက်မလာရတဲ့ဘဝတွေရှိခဲ့ဒါပေမဲ့ကျွန်တော်သူတို့ရဲ့တဲတွေအားစားရသူတို့ရဲ့တဲတွေအားစားသူတို့ရဲ့တဲအထီကိုကျွန်တော်ရောက်တယ်သူတို့နေခဲ့တဲ့တဲသူတို့ရဲ့ဘဝယတ္တိချက်ရှင်သန်ခဲ့တဲ့နေရာကျွန်တော်အဲ့ဒါအကုန်မှတ်တမ်းတင်တာကျွန်တော်မဖြစ်နယ်လို့ခြံစည်းရိုးလေးသာခတ်ထားဓာတွေကတဘာဝတိုက်ထားဓာတိကပအမွေနဲ့တွင်သွားမဲ့နေရာဖြစ်တယ်အော်ဒါရွှေကုတ်ကမှပထမဦးဆုံးသွားတိုက်တဲ့အဖွဲတွေကြာဆုံးသွားတဲ့အဖွဲတွေအလောင်းမရလိုက်တဲ့အဖွဲတွေကျွန်တော်မေးကြည့်လိုက်တယ်တီးခေါက်ကြည့်လိုက်တယ်တို့ပြပါတော့ဟုတ်တယ်တဲ့ဒါရှူကုတ်ကူမှာသွားတိုက်တာတဲ့ရှူကုတ်ကူမှာတိုက်တဲ့အခါကျတော့ဒီလိုဖြစ်သွားတာပါโอเคအဲ့ဒါအဲ့ဒီနေရာလေးကိုအဲ့ဒီသူหนีခဲ့တဲ့တဲဝါကဆွေးချင်းဆွေးမယ်ညှိချင်းညှိမယ်ကျွန်တော်တို့တွေအားလုံးကအဲ့ဒီနေရာမှာမပါလို့ထားမလဲပပက်လက်အောင်ချန်ကျွန်တော်တို့ကတေးသေးချာချာလေးနဲ့ကျွန်တော်တို့သက်ဆိုင်ရပေါ့နော်သက်ဆိုင်ရစခန်းရဲ့တာဝန်ရှိလူကြီးမင်းတွေကိုကျွန်တော်တို့ကအကူကြီးတောင်းသူတို့ရဲ့ခွင့်ပြုချက်တွေကိုလှုပ်ပြီးတော့မှကျွန်တော်တို့ရဲ့အဲ့ဒီနေရာကိုအုတ်ဒရိုင်းခတ်ထားတဲ့ခတ်ထားရမယ်နော်ဘာလို့တမိုင်းဝင်အောင်ထားပေးရမလဲတမိုင်းဝင်အောင်ကပအမွေအနစ်ဝင်အောင်ကျွန်တော်တို့ကထားပေးရမယ်အဲ့တော့ကျွန်တော်ကကရင်တော်လိုင်းရဲ့အမျိုးသားကာကွယ်ရေးတိုင်းတပ်ဖွဲ့တွေအေးသူတို့တောက်တဲ့ coffee ခွက်တွေသူတို့သုံးတဲ့အဝတ်အစားတွေနောက် PDF တွေသူတို့သုံးတဲ့အဝတ်အစားသူတို့တောက်တဲ့ coffee ခွက်သူတို့ဝတ်တဲ့အင်ကြီးအကုန်တန်မှုရှိတယ်စစ်ခွေးတွေရဲ့အဝတ်အစားတွေဒါတန်မှုမရှိတာစစ်ခွေးတွေရဲ့ဖက်နှက်တွေဒါတန်မှုမရှိတာကျွန်တော်တို့ရဲ့ဒီလူဦးတော်လိုင်းမှာပါဝင်ကြတဲ့လူတွေတဦးတယောက်ချင်းစီတရားအုတ်ထုတ်တွေလက်ဒီလိုအမတ်တရားလက်စွပ်လေးတွေသူတို့ရဲ့ဝတ်ထားတဲ့ယူနီဖောင်းတွေအကုန်လုံးကကမ္ဘာသမိုင်းဝင်တယ်။ဘာဖြစ်လို့လဲသိလား။မြန်မာနိုင်ငံရဲ့သမိုင်းတကွေ့အပြောင်းအလဲမှာအကုန်လုံးကပါဝင်ကြတဲ့အတွက်ကြောင့်ဖြစ်တယ်။မြန်မာနိုင်ငံရဲ့ကမ္ဘာသမိုင်းမှတ်တမ်းတင်တကွေ့သမိုင်းတကွေ့မှာကမ္ဘာကြီးမှာမှတ်ကြောက်တင်တဲ့အထည်ကိုပါဝင်တဲ့အတွက်ကြောင့်ဒီရတွေကသမိုင်းဝင်သွားတယ်အဲ့တော့တမိုင်းဝင်တိုက်ပွဲဖြစ်တယ်။တမိုင်းဝင်ကြိတ်ကြတဲ့ပွဲဖြစ်တယ်။တမိုင်းဝင်စော်ကြတဲ့ပွဲဖြစ်တယ်။အဲ့ဒါမျိုး။အဲ့တော့ကျွန်တော်တို့ကတခုခုဆိုလို့ရှိရယ်ကရင်ပြည်နယ်မှာကျွန်တော်တို့ကတိုက်ပွဲဖြစ်တယ်။ကရင်ပြည်နယ်မှာကျွန်တော်တို့ကနေဦးတော်လိုင်းအတွက်ကိုပါဝင်ကြတယ်။ပြဿနာတွေတော့ရှိလိမ့်မယ်။ကရင်ပြည်နယ်တခုတည်းမဟုတ်ဘူး။တိုင်းနယ်ပြည်နယ်14ခုမှာတိုက်ပွဲတွေဖြစ်လို့ရှိရင်လည်းတချို့သောကိစ္စတွေပြဿနာတွေလည်းရှိလိမ့်မယ်။ပြေရှင်းရခက်တဲ့ပြဿနာတွေလည်းရှိလိမ့်မယ်ဒါပေမဲ့မှတ်ထားဖို့တကူကကရင်ပြည်နယ်မှာဖြစ်ပျက်တဲ့တိုက်ပွဲကကရင်ပြည်သူလူထုအတွက်ကျွန်တော်တို့ကယက်တိပေးဖို့အတွက်လိုအပ်တယ်ယက်တိပေးဖို့အတွက်လိုအပ်တယ်အဲ့တော့ကျွန်တော်တို့ကကရင်ပြည်နယ်မှာရှိနေတဲ့စာချက်ဆရာမလို့ဘူးစာချက်တယ်ဆိုတာကမင်းတို့စစ်ခွေးတွေတင်ပေးတာငါတို့ကစာချက်ဆရာမလို့ဘူးခစ်စနစ်ရဲ့သဘောတဘာဝအရာလက်တွေ့ပဲပြပေးတာတော်ပါပေါ့လား international မှာလေးစာအလွတ်ချက်တဲ့နီးမတင်ပေးဘူးเนาะ international level international school တွေမှာစာအလွတ်ချက်တဲ့နီးကိုမတင်ပေးဘူးအတွေးခေါ်ပဲတင်ပေးတာ true or false ဒါဒီမှားလားဒါဒီမှန်လားဒီအုံနောက်ပိုင်းဆိုင်ရာရဲ့နှလုံးသားပိုင်းဆိုင်ရာရဲ့ရင်းချက်ဖို့ကြီးထွားဖို့เนาะလူသားစံတတ်ဖို့ပဲတင်ပေးတာเนาะအဲ့တော့ true or false ဒါဒီမှားသလားဒါဒီမှန်သလားဒါတွေကစာချက်ဆရာမလို့ဘူးတော်ပေါက်လားစာကြက်တယ်ဆိုတာအခန်းထဲမှာအောင်းပြီးမျက်စိပိတ်နားပိတ်နဲ့စာအုပ်ဖတ်နေရတဲ့အတိုင်းပဲအခုဒီခေတ်ဒီခါကလက်တွေ့သ
တဘာဝကြကြညီပင်စင်းကြတဲ့ခေတ်ရောက်သွားပြီအဲ့တော့စာဖတ်ထားတာရေညီပင်စင်းတာရေအဲ့ဒီအပေါ်မှာရေတွေ့ဆုံမှုတွေရေယဉ်ကျေးမှုတွေရေအမွေနစ်တွေရေအားလုံးကိုဖော်ထုတ်တဲ့ကာလရောက်သွားပြီစာကြက်တဲ့အဖွဲတွေကတော့ခင်ဗျားတို့အခန်းထဲမှာပဲအောင်းနေလိုက်တော့အခန်းထဲမှာပဲနေနေလိုက်တော့တဘောပေါက်လားနော်တဘောပေါက်လားလို့တခါလေးပြောပြီးသွားပြီနော်အဲကျွန်တော်ပြောပြမယ်ကျွန်တော်ပြောပြမယ်နောက်မျိုးဆက်ကစာမကြက်ဘူးနောက်မျိုးဆက်ကစာမကြက်ဘူးမြင်းမြင်းမှတ်ထားစစ်ခွေးရဲ့အတွေးခေါ်ကြီးလာမထင်းနဲ့နောက်မျိုးဆက်စာမကြက်ဘူးကြားလားနောက်မျိုးဆက်ဘယ်တော့ဘယ်အခါမှစာမကြက်ဘူးနောက်မျိုးဆက်တွေကအမှန်တရားတွေပဲဖော်ပြသွားမှာနောက်မျိုးဆက်တွေကအမှန်တရားကိုလက်ဆင့်ကမ်းသွားမှာသဘောပေါက်တယ်နော်သဘောပေါက်တယ်နော်ရှင်းတယ်နော်PhD ဒေါက်တာဘွဲကိုယူတဲ့လူတွေနီလန်းအမျိုးမျိုးရှိတယ်။မင်းတို့စာချက်ပြီးပတ်စံပေးပြီး PhD ဒေါက်တာဘွဲတော်ယူလို့ရတယ်။သဘောပေါက်လား။ PhD ဘွဲကိုမင်းတို့လိုချင်လား။ PhD ဒေါက်တာဘွဲ။ဟမ်။မင်းတတ်မှတ်ထားတဲ့စာအုပ်အရေးအတွက်ဘလောက်မင်းတို့ဖတ်ပါ။တတ်မှတ်ထားတဲ့စာအုပ်အရေးအတွက်ဘလောက်တိလေ့လာပါ။လေ့လာပြီးတော့မှပတ်စံဘလောက်သွင်းမှာဘလို့အနေထားသွင်းမှာတတ်မှတ်တဲ့နှစ်တတ်မှတ်တဲ့လအဲ့အတွင်းမှာသွင်းပြီးလို့ရှိရင်ဘယ်ပုဂ္ဂိုလ်တွေနဲ့ဘယ်ပုဂ္ဂိုလ်တွေနဲ့တွေ့ပါပြီးလို့ရှိရင်မင်းတို့ PhD ဒေါက်တာဘွဲ့မင်းတို့ယူလို့ရတယ်ဒါပေမဲ့ international site မှာ PhD ဒေါက်တာဘွဲ့ကိုဘယ်လိုယူကြလဲတလားလက်တွေ့မြေပြင်မှာ9နှစ်နေရတယ်9နှစ်နေပြီးမှ PhD ဘွဲ့ပေးတာမြန်မာနိုင်ငံလိုလေ PhD ဒေါက်တာဘွဲ့ကိုဝေလို့မရဘူးပတ်စံနဲ့ယူလို့မရဘူးတကယ် international site တွေမှာ PhD ဒေါက်တာဘွဲ့ကိုပြီးလို့ရှိရင်တကယ်တရားဝင်ယူမယ်ဆိုလို့ရှိရင်မြေပြင်မှာအနည်းဆုံး9နှစ်အများဆုံး9နှစ်နေရတယ်တချို့ဆိုရင်10နှစ်တောင်မှနေရတယ်နောက် PhD ဒေါက်တာဘွဲ့လေမင်းတို့မပေါ်ဘူးနော်မြန်မာနိုင်ငံမှာတော့ပေါ်လိမ့်မယ်မြန်မာနိုင်ငံမှာ PhD ဒေါက်တာဘွဲ့ပေါ်လိမ့်မယ်မြန်မာနိုင်ငံမှာ MBA ဘွဲ့ပေါ်တော့လောလိမ့်မယ်ဒါပေမဲ့တကယ်အနှစ်သာရတွေနဲ့ပြေးသွားတဲ့အရာတွေကအဲ့ဒါမျိုးမဟုတ်ဘူးလို့တခါတည်းရှင်းပြခြင်းသဘောပေါက်လားနော်မင်းတို့တော်ထဲမှာဆိုပြီးအထင်သေးမနေနဲ့အုံနောက်ကအုံနောက်တရား international site ကိုအများကြီးချိန်ထားပြီးသားသဘောပေါက်လားနော်ငါတန်းငါတုံးလဲမှာမဟုတ်ဘူးငါတို့ international site တွေသဘောပေါက်လားအတွေးခေါ်ရအစားငါတို့ international site အတွေးခေါ်ဘက်ကို shoot down view အတွေးအခေါ်ယဉ်ကျေးမှုအကောလုံးအားလုံးက international site ကိုငါတို့သွားပြီးသားသဘောပေါက်လားအဲ့ဒါကိုကျွန်တော်တို့ပြောပြခြင်းတယ်ယခုလက်ရှိအချိန်မှာတော်လန်ရေးအစကတည်းကအကြမ်းဖက်စစ်ကောင်စီမင်းအွန်လိုင်းဟာတရှုံမွေးထားပါတယ်။ရှော့မတော်နဲ့ကရင်ပြည်နယ်မှာလည်းစကားစတရှုံရှိတယ်။ကယားပြည်နယ်မှာလည်းစကားစတရှုံရှိတယ်။ကချင်ကယားကရင်ချင်းဗမာမော်ရကန်ရှမ်းအကောလုံးစကားစတရှုံတွေအကောလုံးလွှတ်ထားပြီးသား။နော်။အဲ့တော့ထိုင်းနိုင်ငံထဲမှာလည်းစကားစတရှုံတွေအကောလုံးသူတို့တွေဒီလွှတ်ထားပြီးသား။ဘလို့ပုံစံဘလို့အသွေးမျိုးမျိုးနဲ့လွှတ်ထားတယ်လဲဆိုလို့ရှိရင်ထိုင်းနိုင်ငံဆိုရင်စီလာကူးကြတယ်အကောလုံးသွားကြည့်လိုက်အကုန်စစ်ခွေးတွေကြီးပဲစကားစပတ်တော်သားတွေကြီးပဲသဘောပေါက်လားကျွန်တော်ပြောပြမယ်နော်စကားစဆုရှဲအရန်ညက်တယ်ရန်သူနဲ့တိုက်ခိုက်ရင်ရန်သူရဲ့အသွင်ပြင်ကိုနားလဲရမယ်အခုကျွန်တော်တို့ကအာနာရှင်နဲ့တိုက်နေတယ်အာနာရှင်ရဲ့အသွင်ပြင်အမျိုးမျိုးနားလဲရမယ်အာနာရှင်ဆိုတာလက်နက်ကင်တစ်ခုတည်းမဟုတ်ဘူးအာနာရှင်ဆိုတာစီးပွားရေးထဲမှာလည်းရှိတယ်အာနာရှင်ဆိုတာကုံသွယ်ရေးမှာလည်းရှိတယ်အာနာရှင်ဆိုတာဘတ်ပေါင်းဆောင်ရှိတယ်အဲ့တော့အာနာရှင်ကသူ့ရဲ့လူတွေကိုဘတ်ပေါင်းဆောင်မှာသူကဖြန့်ထားတာအဲ့ဒီအသွင်ပြင်အမျိုးမျိုးကိုကျွန်တော်တို့ကနားလည်ရမယ်သဘောပေါက်အောင်တနည်းနဲ့သွားတိုက်လို့မရဘူးမြေပြင်တစ်ခုတည်းကျွန်တော်တို့ကသွားတိုက်လို့မရဘူးဘတ်ပေါင်းဆောင်ကျွန်တော်တို့တိုက်ရမယ်သဘောပေါက်လားဘတ်ပေါင်းဆောင်မှာကျွန်တော်တို့ကတိုက်ပေးရမယ်ဘတ်ပေါင်းဆောင်မှာကျွန်တော်တို့ကကြိတ်ပေးရမယ်ဘတ်ပေါင်းဆောင်မှာကျွန်တော်တို့ကစော်ပေးရမယ်သဘောပေါက်လားနံပါတ်1တစ်ချက်အခုဒီနေ့မှာဆိုလို့ရှိရင်အဲဒီမဲဆောက်ကိုတက်လာဖို့အတွက်နေပြည်တော်ကနေပြီးတော့မှတရှူတွေစကားစတရှူတွေအကုန်လုံးဟိုထိုင်းနိုင်ငံစူဝနဘုံလေးစိတ်ကနေဆင်းမယ်တချို့ကဒုံမုံလေးစိတ်ကနေဆင်းမယ်အကုန်လုံးနေပြည်တော်ဘက်ကနေလွတ်ထားတယ်သဘောပေါက်လားဘလို့အသွင်မြင်လွတ်ထားလဲဆိုနံပါတ်1တစ်ချက်ပြောပြမယ်စေးလာကူးတဲ့အသွင်မြင်လွတ်ထားတယ်ဈေးလာဝယ်တဲ့အသွင်မြင်လွတ်ထားတယ်တချို့ကြတော့ shopping ထွက်တဲ့အနေနဲ့လွတ်ထားတယ်ဒါပေမဲ့သူတို့အတီးကလာတာဒီစကားစာရဲ့ကိုကျူးတွေ့လာတာအာနာရှင်အသက်ရှူလန်းချောင်းကိုဖွင့်ပေးဖို့တွေ့လာတာသဘောပေါက်လားနော်တချို့ကကြတော့အသွင်မြင်အမျိုးနဲ့သူတို့လာတယ်ဒါပေမဲ့သူတို့တွေဒီအာနာရှင်အောက်မှာပဲရှိတယ်
တော်လန်ရေးမပြီးမချင်းမြေတော်လန်ရေးမပြီးမချင်းအဖြူအမဲမသိမကွဲမချင်းဒီလူတွေဟာဒီလူတွေဟာအာနာရှင်အောက်မှာပဲရှိတယ်အဲ့တော့တို့အသွင်မြေအမျိုးမျိုးနဲ့လာမယ်ပြီးလို့ရှိရင်မဲဆောက်ကိုလာမယ်မဲဆောက်နေရာတွေအားသာတို့အကုန်လုံးလာမယ်ဒီတရက်နှစ်ရက်သုံးရက်အတွင်းမှာအကုန်လုံးလာမယ်နော်ဟုတ်ပြီလားအဲ့ဒါမျိုးအကောလုံးလာမှာဖြစ်တဲ့အတွက်ကြောင့်တော်လည်းပတ်တော်သူပတ်တော်သားတွေအားလုံးအထူးသတိဝိရိယရှိဖို့အတွက်လိုအပ်တယ်။နော်။ပြီးတော့မှမြောက်ရီနဲ့ပတ်သက်ပြီးကျွန်တော်တို့ကပြောပြမယ်။မြောက်ရီနဲ့ပတ်သက်ပြီးတော့မှပြောရမယ်ဆိုလို့ရှိရင်မြောက်ရီဒီစီဝိုင်းလုံးလို့မရသေးဘူး။အခုတော်လည်းလုံးနေတဲ့အချိန်တွေမှာစီဝိုင်းလုံးနေတဲ့လူတွေအားလုံးကမြောက်ရီမှာရှိနေတဲ့တော်လည်းပတ်တော်သူပတ်တော်သားအားလုံးကိုနောက်ကျောကနေဓာတ်နဲ့ထိုးလေလို့ခေါ်တယ်။သဘောပေါက်လား။သဘောပေါက်လား။တဘောပေါက်လားတော်လိုင်းတကယ်လှုပ်ချင်သလားတကယ်နေမြေဆိုးမှုမှုတကယ်ရချင်လားအရင်ဆုံးပိတ်စရာရှိတဲ့လမ်းကြောင်းတွေအကုန်ပိတ်ရဖြတ်ချစရာရှိတဲ့လမ်းကြောင်းတွေအကုန်ဖြတ်ချရပင်အထဲထဲမှာအကုန်စစ်ထုတ်ရတဘောပေါက်လားပင်အင်တာနက်ရှင်နယ်ဆိုက်သွားရတယ်ကျွန်တော်တို့ကတော်လိုင်းလှုပ်ပြီးမအားလားနဲ့ပြန်သွားပေါင်းပါလုံးပါမအားလားနဲ့မပေါင်းကျင်လို့တော်လိုင်းလှုပ်တာမအားလားနဲ့မပေါင်းဘူးကဘာကြီးနဲ့လက်တွဲဖို့အတွက်ကျွန်တော်တို့ကတော်လိုင်းလုပ်တာနေကြီးအကုန်လုံးအားလုံးခေါ်လိုက်ခရင်ပြင်းထဲမှာကျွန်တော်တို့တော်လိုင်းလုပ်နေတဲ့အပွဲစီအတီးတီးအကုန်ခေါ်တော်လိုင်းလုပ်နေတာအကြမ်းမဲ့စစ်ကောင်စီနဲ့စီးပွားရေးပြန်လုံးဖို့လားတော်လိုင်းလုပ်နေတာမအားလားနဲ့ပြန်ပေါင်းဖို့လားတော်လိုင်းလုပ်နေတာဆိုတာစကားဆားနဲ့ဒီလိုအတငယ်ချင်းဘာဖြစ်တယ်ညာဖြစ်တယ်နဲ့ပြန်လုံးဖို့လားမဟုတ်ဘူးတော်လိုင်းလုပ်တယ်ဆိုတာကအတွေးခေါ်ရအမြင်နေအယူဆတဲ့အားလုံးကဘာကြီးလောက်ကဘာကြီးနဲ့ရင်မောင်တမ်းပြီးသွားနိုင်အောင်ကျွန်တော်တို့တွေကဖောက်ထွက်ကြတာဖြစ်တယ်ပြောရမယ်ဆိုရင်စွန့်ဥသမားတွေပေါ့စွန့်ထုတ်လိုက်တယ်အဟောင်းကိုလုံးဝမသုံးတော့ဘူးအစ်စ်ပဲသုံးမယ်အစ်စ်ပဲသုံးမယ်အဟောင်းဆိုတာဘာလဲခဏခဏပြင်မနေရဘူးလားအဟောင်းဆိုတာခဏခဏမပြတ်ဘူးလားအစ်စ်ဆိုတာသူ့မှာအာမခံချက်ရှိတယ်အာမခံချက်ရှိတယ်ရော့ကျွန်တော်တို့ထုတ်တဲ့ဒီပစ္စည်းက9နှစ်အာမခံပါကျွန်တော်တို့ထုတ်တဲ့ဒီပစ္စည်းက10နှစ်အာမခံပါကျွန်တော်တို့ထုတ်တဲ့ဒီပစ္စည်းကအနှစ်20အာမခံပါတော်လန်ရေးຫນွေဦးတော်လန်ရေးဆိုတာကနောက်တဲ့နှစ်ပေါင်းတရာအထိအာမခံတဲ့ပစ္စည်းအမျိုးအစားဖြစ်ရမယ်။၃နှစ်လောက်နဲ့မလွင့်သွားရအောင်။၂နှစ်လောက်နဲ့မလွင့်သွားရအောင်။၁နှစ်လောက်နဲ့မလွင့်သွားရအောင်။ဒီတော်လန်ရေးဒီနှစ်ပေါင်းတရာနောင်လာနောင်သားမျိုးဆက်သစ်တွေအတွက်အာမခံတဲ့ပစ္စည်းတခုဖြစ်ရမယ်။အာမခံကြမှာပေးနိုင်လို့ရှိရင်တော့ခင်ဗျားတို့တွေဒီဟိုယောင်ယောင်ဒီယောင်ယောင်ဟိုယောင်ယောင်ဒီယောင်ယောင်နဲ့နောက်ဆုံးကြတော့အာနာရှင်အကြမ်းမဲ့စစ်ကောင်စီမင်းအွန်လိုင်းနဲ့ပေါင်စာပေါင်ကြံရန်သူရဲ့လဲကွက်နဲ့ရန်သူရဲ့လဲစားမှုအောက်ထဲမှာပြန်ရောက်သွားမှာပဲပြန်ရောက်သွားမှာပဲပြန်ရောက်သွားမှာပဲအကြမ်းမဲ့စစ်ကောင်စီတွေဘက်ကအမျိုးမျိုးစိတ်တက်ကြတဲ့တက်ကနစ်တွေသူသုံးမယ်အမျိုးမျိုးအဲ့ဒီလိုမျိုးစိတ်တက်ကြအောင်လုပ်မယ်အဲ့လိုစိတ်တက်ကြတဲ့အတွေ့အခေါ်တွေအားလုံးကိုကျွန်တော်တို့ဘတ်တော်သူဘတ်တော်သားတွေအားလုံးကတိုက်ထုတ်နိုင်မှုအတွက်လိုအပ်တယ်နော်တိုက်ထုတ်နိုင်မှုအတွက်လိုအပ်တယ်နောက်ပြီးတော့မှကျွန်တော်တို့အဲ့ဒီလိုမျိုးအချက်လက်တွေကိုတွန်းလှန်နိုင်မှုအတွက်လိုအပ်တယ်သဘောပေါက်လားမသိဘူးတွန်းလှန်နိုင်မှုအတွက်လိုအပ်တယ်တိုက်ထုတ်နိုင်မှုအတွက်လိုအပ်တယ်နော်အဲ့ဒါအတွေးခေါ်ကောင်းတစ်ခုပဲအဲ့ဒါအမြင်ကောင်းတစ်ခုပဲနော်အဲ့ဒါအမတ်တအမတ်နဲ့တရားကနေပြီးတော့မှကျွန်တော်တို့တွေကကုံသွဲစီစီအဲ့ဒါမှားတယ်ကုံသွဲစီစီမှုတွေတောက်ချောက်သွားနေတယ်အဲ့ဒါမှားတယ်နော်အဲ့တော့ကုံသွဲစီစီမှုတွေအစားကျွန်တော်တို့တွေကနံပါတ်1တစ်ချက်တလားလောက်ဖြတ်တင်နေဆိုရင်တလားလောက်ဖြတ်ချပလိုက်တလားတော့ဖြတ်ချပလိုက်ဖြတ်ပြီးတော့မှနေမြေရှင်းလင်းရုပ်ကိုတေးသေးချာချာလုပ်နော်နေမြေရှင်းလင်းရုပ်တေးသေးချာချာလုပ်တေးသေးချာချာလုပ်ခင်ဗျားတို့ကလူကြီးတွေဖြစ်တယ်ကျွန်တော်တို့ထက်ထမင်းအရင်စားတဲ့သူတွေဖြစ်တယ်ကျွန်တော်တို့ထက်လူကြီးလည်းဖြစ်တယ်ကျွန်တော်တို့ထက်လည်းထမင်းအရင်စားတယ်ကျွန်တော်တို့ထက်လည်းအာနာရှင်အကြောင်းတွေကိုလည်းကောင်းကောင်းလည်းသိတယ်အဲ့ဒီလိုမျိုးကျွန်တော်တို့ထက်ကိုထမင်းလည်းအရင်စားတယ်ကျွန်တော်တို့ထက်ကိုအာနာရှင်ရဲ့အကြောင်းအရာကိုခင်ဗျားတို့ကအရေးကြိုးတောင်းနိုင်တယ်ဒါပေမဲ့အာနာရှင်ကိုမပြတ်နိုင်တဲ့ကိစ္စတွေအားလုံးကတော့မရဘူးအသက်တွေအလကားမရဘူးအဲစတိထားတဲ့အရာတွေအကုန်လုံးအလကားမရဘူးအကုန်လုံးဟာတည်တည်ကြကြနဲ့အကုန်လုံးကဖော်ထုတ်ပြီးတော့မှပြောကြတော့မှဖြစ်ပါတယ်လို့ဒါကျွန်တော်ပြောပြကြည့်ပါနော်ညက်နာသွားထောက်လို့မရပါဘူးညက်နာထောက်လို့ရှိရင်ညက်နာသွားထောက်လို့ရှိရင်ညက်နာထောက်လို့ရှိရင်ကျွန်တော်တို့တွေအားလုံးဟိုရှေ့တန်းမှာသွားထိမယ်ရှေ့တန်းမှာထိမယ်အရာမျိုးမဖြစ်အောင်ကျွန်တော်တို့တွေအားလုံးကတတိထားရတော့မှဖြစ်တယ်ညနာတစ်ချက်ထောက်ပြီးဟေ့ကျွန်တော်တို့ကွဲရမှာနောက်အာနာရှင်နဲ့ကျွန်တော်တို့ပေါင်းလိုက်ပြီးဟေ့ဆိုရင်အရှိမကျွန်တော်တို့ကလေးတွေထိတယ်။နောက်ပြည်သူဘက်တော်သားအဖွဲ့သူအဖွဲ့သားတွေထိတယ်။အာနာရှင်နဲ့နောက်ွယ်ကနေကျွန်တော်တို့တွေကပေါင်းလိုက်ပြီးဟေ့တခုခုကျွန်တော်တို့နောက်ွယ်ကနေလှုပ်လိုက်ပြီးဟေ့ဆိုရှင်ကျွန်တော်တို့ရှိမ
ဆွန့်လွန့်ဆော့ဆာကျွန်တော်တို့တိုက်ပွဲဝင်ပြီးနေတဲ့ကလေးတွေတော့ထိတယ်အဲအဲ့အရာတွေရှိတယ်အဲ့တော့အရှိကိုလည်းကြည့်ရမယ်အနောက်ကိုလည်းကြည့်ရမယ်အလေတန်းကိုလည်းကြည့်ရမယ်ဘတ်ပေါင်းစုံကိုကျွန်တော်တို့ကကြည့်ပြီးတော့မှနော်အားလုံးဟာဟိုအတိုက်အခိုက်တွေမဖြစ်အောင်အနည်းဆုံးအနည်းဆုံးနော်ကျွန်တော်တို့တွေအားလုံးဒီຢာတွေဆုံးရှုံးမှုနေပါအောင်ဝိုင်းဝန်းပြီးတော့မှထောက်ပြပေးရမှာဖြစ်ပါတယ်နော်ပြည်သူလူထုကထောက်ပြတဲ့အရာတွေအားလုံးကိုလည်းလက်ခံပါလို့နော်ပြည်သူလူထုထောက်ပြတဲ့အရာတွေအားလုံးလက်ခံပါပြည်သူလူထုအားလုံးဟာဒီရတဲ့အားလုံးကိုတိုးတက်စေခြင်းနဲ့အတွက်ကြောင့်ဖြစ်ပါတယ်เนาะအခုဒီနေ့ဒီချိန်မှာကျွန်တော်တို့ရခိုင်ပြည်နယ်မှာလည်းတိုက်နေပါတယ်တိုက်ပွဲရခိုင်ပြည်နယ်မှာအခုတို့အရှင်ယူခဲ့တဲ့အဟာကအခုအရှင်ပြန်တင်လိုက်ပါပြီတန်တွဲတို့ကြိတ်မယ်တန်တွဲနဲ့စစ်တွေတို့ကြိတ်ဦးမှာပြန်ကြိတ်မှာကျွန်တော်ကြိုက်တယ်တို့ရဲ့စိတ်ဓာတ်ကိုကျွန်တော်တို့ကြိုက်တယ်တို့အပြက်ကြိတ်မှာသူတို့လုံနိုင်တယ်ဆိုတော့ကြောင်သူတို့ချနိုင်တယ်ဆိုတော့ကြောင်သူတို့စော်နိုင်တယ်ဆိုတော့ကြောင်အကြမ်းမဲ့စစ်ကောင်စီတွေဘက်ကသူတို့တခြားသောလူတွေကိုအစားထိုးပြီးတော့မှလက်နက်ကင်ခိုင်းတာတွေလုပ်တယ်ရခိုင်ပြည်ဘက်ကအဲ့ဒါတွေကိုတရားဝင်သတင်းစာရှင်းလင်းမှုနဲ့အတူအဲ့ဒါတွေကိုဖော်ထုတ်နိုင်ရတယ်နော်အဲ့လိုမျိုးပဲကျွန်တော်တို့ကရင်ပြည်နယ်ထဲမှာဆိုလို့ရှိရင်လည်းကျွန်တော်တို့တွေဒီအများကြီးအကြမ်းမဲ့စစ်ကောင်စီရဲ့လှည့်ကွက်တွေရှိတယ်လှည့်စားမှုတွေရှိတယ်ဗတ်တစိတ်ပြောင်းတက်ခိုင်းပြီးတော့မှကျွန်တော်တို့စိုက်ဝါထဲတာတွေလည်းရှိတယ်ဓာတ်တွေကိုကျွန်တော်တို့တွေကအားလုံးကကြော်လွားပြရမယ်ကြော်လွားပြရမယ်အာဏာစရာဘာအကြောင်းမှမရှိဘူးเนาะကရင်ပြည်နယ်မှာကျွန်တော်မျက်စိနဲ့ကိုတွေ့နေမြေဆိုးမှုနေရာတစ်ခုကျွန်တော်သွားလည်လာတယ်ကရင်ပြည်နယ်အလံကိုရဲရင်လွှင့်ထူတာအဲ့ဒါကရင်လူမျိုးအစ်စ်ပဲလို့ကျွန်တော်ယုံကြည်တယ်ကရင်ပြည်နယ်မှာကရင်လူမျိုးရဲ့အလံကိုရဲရင်သူတို့လွှင့်ထူတယ်အဲ့ဒါကရင်လူမျိုးအစ်စ်ကရင်အမျိုးသားတစ္ဆာမှာဖောက်တဲ့လူရဲ့လှုပ်ဆောင်မှုတည့်ရလို့ဒါကျွန်တော်သုံးသက်တယ်။ပေါ်တင်မဲနော်အဲ့ဒီနယ်ဆက်ကိုတင်ချလိုက်တာ။စကစရဲ့ NCA အဖွဲ့တွေပေါင်းစားပေါင်းကြံလှုပ်ရှားနေတဲ့ဂိတ်တစ်ခုကိုတင်လိုက်တာ။ပြီးတာနဲ့ကရင်ပြည်နယ်အလံကိုချက်ချင်းထူတယ်။ခိုးကြောင်ခိုးဝဲထူတာမဟုတ်ဘူး။ပေါ်တင်ထူတာ။အဲ့ဒီနေဆက်ကိတ်ကနေပြောမှာစကားစတွေကတစ်တီခိုးထုတ်တယ် NCA တမားတွေကတစ်တီခိုးထုတ်တယ်နော်မှောင်ခိုးပစ္စည်းတွေခိုးထုတ်တယ်အဲ့ဒီຢာတွေကိုအဲ့ဒီအဖွဲကနေရောဝုံးစုဖျက်ချပြီးတော့မှာကရင်ပြည်နယ်အလံတရားဝင်လွှင့်ထူလိုက်တယ်ထိုင်းနေဆက်ဖြစ်တဲ့ကြောင့်ထိုင်းလန်လည်းရှိတာပေါ့ပြီးတော့မှာဘယ်အဖွဲစီကလောက်ပါတယ်ဆိုတော့အလံတစ်ခုထပ်ပြီးတော့မှာလွှင့်ထူပြန်တယ်မလိမ်ဘူးမညာဘူးတီတီကြကြနဲ့လှုပ်ပြနော်နေဆက်ချင်းတော့အတူတူပဲဒါပေမဲ့ဘာကွာသားလဲညောင်ရီတဒားတင့်တဲ့နှစ်ကကရင်အမျိုးသားတစ္ဆာဖောက်ပုံစံအသွင်မြင်ရောက်နေတယ်ကရင်ပြည်နယ်ပေါ်မှာတစ္ဆာဖောက်တယ်လို့ကျွန်တော်မပြောဘူးနော်အဲလှုပ်ဆောင်မှု activity အချင်းချင်းကိုကရင်ပြည်နယ်အချင်းချင်းမှာပဲကျွန်တော်ရှင်ကြည့်လိုက်တာညောင်ရီအမှတ်တင့်တဲ့ညောင်ရီအမှတ်နှစ်ကကရင်အမျိုးသားပြည်သူလူထုပေါ်မှာတစ္ဆာဖောက်နေတဲ့အသွင်မြင်မြင်တယ်တကယ်ဆိုရင်တတိရှိရှိကရင်ပြည်နယ်အလံကိုလွှင့်ထူပြရမယ် PDF တင်နေပူပေါင်းပြီးတိုက်တယ်ဆိုလို့ရှိရင်လည်း PDF မဟာမိတ်အလံနေလွှင့်ထူပြတော့မှကျွန်တော်တို့ပြသပေးရမယ်ကျွန်တော်အကုန်ရှင်ကြီးတာနော်ရှင်ကြီးတာနော် Beef ဟိုမှာလဲကရင်ပြည်နယ်ပဲမြောက်ရီဒီမှာလဲကရင်ပြည်နယ်ပဲဘာကွာလဲဒီမှာကရင်ပြည်သူလူထုပေါ်မှာသစ္စာလုံးဝမပေါ့ဘူးကရင်အမျိုးသားကြီးပေါ်မှာလုံးဝသစ္စာမပေါ့ဘူးတခါလဲကရင်ပြည်နယ်အလံကိုဝုန်းစုံထူချပလိုက်စကားစားနဲ့မပြတ်မသားလုံနေတဲ့ NC သမားတွေအကုန်လုံးစောင့်ကန်လှုပ်လိုက်တယ်ဒီကောင်တွေအကုန်လုံးဒီနယ်မြေမှာမနေရတော့အကုန်လုံးခွေးပြေးဝက်ပြေးအကုန်လုံးမောင်းထုတ်ခံရမပြောနဲ့လားသဘောပေါက်လားအဲ့လိုမျိုးပြတ်သားစွာလှုပ်ပြတဲ့အခါကျတော့တိုက်ပွဲထဲမှာပေးဆက်လိုက်ရတဲ့လူတွေအတွက်လည်းတောင်းဝင်ကြည့်တယ်တိုက်ပွဲထဲမှာအနင်းနာခံလိုက်ရတဲ့လူတွေအတွက်လည်းတောင်းဝင်ကြည့်တယ်ပြီးတော့ပြည်သူလူထုပေါ်မှာလည်းတောင်းဝင်ကြည့်တယ်ကဘာကြီးပေါ်မှာလည်းတောင်းဝင်ကြည့်တယ်မြန်မာနိုင်ငံပေါ်မှာလည်းတောင်းဝင်ကြည့်တယ်ဘာကြောင့်လဲဒီလိုအဖြူနဲ့အမဲသေးကွဲအောင်ပေါ်လွင်လာဖို့အတွက်ကျွန်တော်တို့ညွှူတော်လိုင်းလောက်လာတာလေညွှူတော်လိုင်းလောက်လာတဲ့ဆိုတဲ့ခါမှာကရင်ပြည်နယ်မှာတာဝန်ကျတဲ့သူရှိမယ်ကယားပြည်နယ်ပေါ်မှာတာဝန်ကျတဲ့သူရှိမယ်ကချင်ကယားကရင်ချင်းဗမာမော်ရကိုင်းချင်းတိုင်းဒါပြည်နယ်တိုင်းဆက်လေးမှာတာဝန်ကျတဲ့သူတွေရှိမယ်ဘာကြောင့်တာဝန်ကျတာလဲအဖြူအမဲသေးကွဲအောင်အာနာရှင်တီဘယ်လိုမျိုးပါနော်တကယ်ဖယ်ထွယ်အနိတာကာရကဘယ်လိုမျိုးပါနော်အဲ့ဒါတွေကိုတဲတဲကိုကိုနဲ့ပုံလွင်လာစေဖို့အတွက်ဖြစ်တယ်။ဘယ်အရာကမှကျွန်တော်ကမမောဖို့အတွက်လည်းမဟုတ်ဘူး။ဘယ်အရာကမှကျွန်တော်တို့တွေဒီကိုအတွက်ကိုအိတ်ကောက်အိတ်ကတ်ထဲကိုကောက်ထည့်ဖို့အတွက်လည်းမဟုတ်ဘူး။နော်။တော်လိုင်းပြီးလို့ရှိရင်ကျွန်တော်တို့အိတ်ဖောင်းသွားပြီဆိုအိတ်လူသွားပြီ။တော်လိုင်းပြီးလို့ရှိရင်ခင်ဗျာ
ဘက်ပေါင်းဆုံးတော့ခင်ဗျားတို့စိတ်ကစစ်ဆေးခြင်းတော့ခံရမှာเนาะစိတ်တက်စစ်ဆေးခြင်းခင်ဗျားတို့ခံရမှာကျွန်တော်တို့ကလေဒီတော်လန်ရင်ကိုလုတ်ပြီဆိုလို့ရှင်မြေကြီးတဲ့အချိန်မျိုးရောက်သွားနိုင်တယ်เนาะဒီတော်လန်ရင်လုတ်တဲ့အခါမှာမြေကြီးတဲ့အချိန်မျိုးရောက်သွားနိုင်တယ်ဘာမှမပါတော့ဘာမှမပါတော့အဲ့တော့တော်လန်ရင်လုတ်နေတဲ့အချိန်တွင်းမှာအာနာရှင်နဲ့ခင်ဗျားတို့တွေဒီငွေချင်းမိတ်ဆွေတော့မလုံနဲ့သူတို့ဘက်ကမလုံနေလာပေးမယ်ပြောပြီးသားကဘာပန်ကအတိမတ်မပြူတဲ့ပတ်စံတွေခင်ဗျားမမောမလားကဘာကုံသွဲကြီးများအသိငါအတိမတ်မပြူတဲ့ငွေကြီးတွေခင်ဗျားမမောမလားတရားမဝင်တဲ့ငွေကြီးတွေကိုခင်ဗျားတို့မမောမလားဟမ်လူငယ်တွေကလေးတွေကတော့မှဒီလိုထောက်ပြလာတယ်ခင်ဗျားတို့ကမရှက်မညွန့်ဒီငွေမဲတွေပေါ်မှာတန်ရောစင်ဖြစ်နေတယ်ဆိုလို့ရှင်မအားလာနဲ့လိုက်သွားစကားစနဲ့လိုက်သွားပြည်သူလူထုပေါ်မှာယုံကြည်မှုမရှိရင်အစိုးရမလုံးနဲ့ပြည်သူလူထုပေါ်မှာယုံကြည်မှုမရှိရင်ဝင်ကြီးမလုံးနဲ့ပြည်သူလူထုစီမှာခင်ဗျားတို့တွေဒီဖောင်ဒေးရှင်းအခိုင်အမာမချတက်လို့ရှိရင်ဒီຫນွေဦးတွန်လိုင်းနဲ့တရားဝင်နှုတ်ထွက်သွားကြနောက်လာနောက်သားတွေကဆက်ပြီးအာနာရှင်ကိုတွန်းလှန်သွားကြလေအာနာရှင်ကိုဆက်လိုက်ပြီးတော့မှဖယ်ထုတ်ပြီးသွားကြလေနော်အဲ့တော့အထက်လူကြီးကငွေကြီးမှငွေမဲတွေနဲ့ပါဝင်ပတ်သက်နေတယ် PDF နဲ့ကလေးသူငယ်တွေအောက်ကတွန်လိုင်းဘတ်တော်သူဘတ်တော်သားတွေအမျိုးသားကာကွယ်ရေးတရင်တပ်ဖွဲ့တွေကိုကြတော့စစ်သွားတိုက်ခိုင်းတာလေဒါကပါလေတိလားကိုအချင်းချင်းကိုခင်ဗျားတို့ကနောက်ကျောင်းနေဓာတ်နဲ့ပြန်ထိုးတဲ့အကွက်တည်းဖြစ်အာနာရှင်ကိုတိုက်ရင်ပုံမလင်းနဲ့တိုက်ရတယ်ချပြရတယ်လှုပ်ပြရတယ်သူတို့နဲ့ဘလို့မှမပတ်သက်ဘူးဘလို့မှမပူပေါင်းဘူးအဲ့ဒီအရာတွေအားလုံးကိုတရားဝင်တိုင်းတိပြီးတိကဘာတိချပြရတယ်နော်အဲ့တော့တော်လန်ပြီးရင်အပြေပေါ်မယ်နော်တော်လန်ရေးကဘယ်နေမီကအရင်ဆုံးအာနာရှင်ကိုဖြတ်တောက်ပြနိုင်တယ်လေအာနာရှင်ကိုဘယ်နေမီကဘလို့မျိုးအရှင်းရှင်းလင်းလင်းတိတိကျကျလုံပြနိုင်လဲအဲ့ဒီနေမီကကဘာမှာတမိုင်းဝင်သွားလိမ့်မယ်နောက်ဆုံးအပွင့်လေဆုံးပြောတာကရင်ပြည်နယ်အချင်းချင်းတွင်တော်မှာကရင်ပြည်နယ်ထဲမှာအာနာရှင်ကိုလုံးဝခွင့်မပြုတဲ့နေမီကတက်သွားလိမ့်မယ်ကရင်ပြည်နယ်မှာကရင်လူမျိုးကိုတံပိုးထားတဲ့လူကရင်အမျိုးသားကြီးပေါ်မှာတစ္ဆာမဖောက်တဲ့လူသူတို့တွေအများဆုံးတက်သွားလိမ့်မယ်နော်ပြီးလို့ရှိရင် PDF တွေတိုင်းနာကာကွယ်ရေးတိုင်းတက်ဖွဲ့တဲ့အားလုံးကိုသူတို့ရဲ့နှလုံးသားရင်တွင်းထဲမှာနေရပြည့်တဲ့သူတွေအချင်းချင်းပေါ်မှာလည်းသစ္စာမပါဘူးကိရအမျိုးသားတွေပေါ်မှာလည်းသစ္စာမပါဘူးပြည်နယ်ပေါ်မှာလည်းသစ္စာမပါဘူးမြန်မာနိုင်ငံပေါ်မှာလည်းသစ္စာမပါဘူးကမ္ဘာကြီးပေါ်မှာလည်းသစ္စာမပါဘူးပြီးတော့တော်လိုင်းရင်းနဲ့ပတ်သက်တဲ့ထောက်ပို့တွေပေါ်မှာလည်းသစ္စာမပါဘူးပံ့ပိုးနေတဲ့အဖွဲ့အစည်း organization အသီးသီးပေါ်မှာလည်းသစ္စာမပါဘူးအဲ့ဒီအဖွဲ့အစည်းကတက်သွားလိမ့်မယ်အေအာနာရှင်နဲ့ပခုံးချင်းပေါင်းလိုက်စစ်လေးတိုက်စားပြလိုက်အာနာရှင်နဲ့ပခုံးပေါင်းပတ်ပေါင်းလိုက်ကိုရမအာနာရှင်နဲ့ညီလေးကိုကြီးလှုပ်ပြလိုက်စစ်တိုက်စားပြလိုက်စစ်ကိုကစားပြလိုက်စစ်ကိုလှဲ့စားပြလိုက်အဲ့ဒီအဖွဲ့အစည်းကညောင်းနေရောက်မယ်နော် image တွေကြမယ်နော်ပုံရိပ်တွေကြမယ်နော်အသွင်ပြင်းတွေကြမယ်နော် PDF တွေကိုခင်ဗျားတို့ချက်ချက်အကြိုက်ညိန်လို့လိန်စားလို့မရဘူး generation C တွေကိုခင်ဗျားတို့အကြိုက်လိန်စားလို့မရဘာပြောရသလား generation C တွေ PDF တွေဆိုတာထူးခြားတယ်သူတို့ရဲ့အတွေ့အခေါ်တွေကပညာတတ်တယ်ဘာပေါလာမသိပညာတတ်တယ်ရှော့မတွန့်နဲ့ခင်ဗျားတို့ကလေးတွေကိုရှော့တွက်မယ်လူကြီးတွေကလေးတွေကိုရှော့တွက်မယ်ဆိုခင်ဗျားတို့ဟိုသွားပြီခင်ဗျားတို့တွေဒီလှည့်စားမှုတွေအောက်မှာအများကြီးရောက်သွားလိမ့်မယ်လို့ဒါကျွန်တော်တို့ပြောပြချင်ပါတယ်เนาะအဲ့ဒါပြောကျွန်တော်တို့ဒီ live ကိုကြည့်နေတဲ့လူတွေထဲမှာ drone လူမဲ့အလူရှင်နေရှင်ကျွန်တော်ဖိတ်ခေါ်ပါတယ် drone လူဟောပေါ့အဲနိုင်ငံတကာအမေရိကပဲဖြစ်ဖြစ်ဂျပန်ကပဲဖြစ်ဖြစ်အော်စီးယားပဲဖြစ်ဖြစ်ပေါ့နော်ဒရုန်းတစ်စင်းကိုပုတ်ပြတ်လှူခြင်းနဲ့ဆိုတဲ့လူတွေကျွန်တော်တို့လေဒီစကားစနဲ့ပတ်သက်ပြီးတော့မှဒီနေဆက်ရေးရရှင်းလင်းရေးအတွက်ဒရုန်း၅စင်းလောက်ကျွန်တော်တို့လိုတယ်နော်ဘိုင်းနေလာလူမယ်ဆိုကျွန်တော်တို့အယံဝမ်းသားဘိုင်းနေနော်ကျွန်တော်တို့ ਨੇ အထူးရှိနေမှာပါအဲ့ဒရုန်းတွေကနော်အဲ့တော့ဒရုန်း၅စင်းလောက်တော့ကျွန်တော်တို့လိုတယ်နော်ဒရုန်း၅စင်းလောက်ကိုလာလူပါလို့နော်၅စင်းလောက်ကိုလာလူပါအမနာဦးနော်လာလူပါနော်ဘိုင်နေနဲ့ဒါကျမတို့ရဲ့မိသားစုကနေပြီးတော့မှဒီ drone တစ်စင်းကိုလူပါတယ်နော်ဒီနေဆက်ရေးရရှင်းလင်းရေးစကားစနေမြေရှင်းလင်းရေးအတွက်ပေါ့နော်အဲ့ဒါဒီတမိုင်းဝင်มาဖြစ်တယ်အဲ့ဒီ drone เนี่ยကျွန်တော်တို့ဘယ်သွားကျွန်တော်တို့ဟိုယူသွားมาမဟုတ်ဘူးဘယ်တိုက်ပွဲမှာနော်ဘယ်လိုပါဝင်ခဲ့တယ်ဆိုတဲ့အကြောင်း
ဒီအရာတွေအားလုံးကိုတမိုင်းနဲ့တကွာခြံထားခဲ့မဲ့ drone အမျိုးသားတွေဖြစ်ပါတယ်နော်အဲ့တော့လူရဲတဲ့လူလားလူနော်ဟိုလူရဲတဲ့ထောက်ဖို့အဖွဲ့အစည်းဘယ်အဖွဲ့အစည်းရှိလဲလားလူနော် drone နဲ့ပတ်သက်ပြီးတော့မှာနော်5စင်းလောက်လိုတယ်5စင်းလိုတယ်အဲ့ဒီတစ်ချက်ပဲကျွန်တော်ပြောပြတယ်ကျွန်တော်တော့တဲ့ပဲ5စင်းလိုတယ်နော်အားရပါရအောင်5စင်းလိုတယ် generation z တွေဒီလုံးဝ short တော့လို့မရအောင်နော်တို့ IG တွေမြင့်တယ်နော်အဲ့လောက်ပဲကျွန်တော်ပြောပြချက်တာ IG မြင့်တယ် creation တွေတို့မြင့်တယ်စွန့်ဦးတွေမြင့်တယ်အကျွန်တော်အချိန်မတန်သေးလို့တချို့တော့အရာတွေကျွန်တော်တို့မထုတ်ပြသေးတာပြည်သူလူထုမျက်လုံးတွေမျက်စံတွေပြူးသွားတဲ့အဆင့်တိကိုအများကြီးရှိတယ်ဒါပေမဲ့ကျွန်တော်တို့ကအချိန်မတန်သေးလို့ဘာမှမပြောသေးတာနော်ဩဇာတခါလေတကြားလို့ရှိရင်တချို့တော့ကိစ္စတွေကဘိုက်ကြီးတယ်လို့ပဲကိုဝင်တည်ရတယ်တည်ရမလားအဲကိုဝင်တည်ရတယ်1လ2လ3လ4လ5လအချိန်တမ်းမှတော့မွေးသွားပြီအဲအချိန်အဲ့လိုပဲအောင်မြင်ရင်တကူရောက်ဖို့အတွက်ကျွန်တော်တို့မှလည်းတချို့တော့ຢာတွေအောက်အီးနားတဲ့ကိစ္စတွေရှိတယ်ဒီလို public site မှာပြောပြလို့မရတဲ့ကိစ္စတွေရှိတယ်ဒီလို public site မှာခြားပြလို့မရတဲ့ကိစ္စတွေတချို့တော့အရာတွေလည်းရှိတယ်။အဲ့တော့အခုလက်ရှိကတော့ဒီကျွန်တော်တို့ကရင်ပြည်နယ်ကျွန်တော်တို့နယ်မြေစကားစနယ်မြေရှင်းလင်းရေးအတွက် drone 5စင်းကျွန်တော်တို့လိုအပ်ပါတယ်။နော်လိုအပ်ပါတယ်။အဲ့တော့ဟိုကျွန်တော်တို့လာလူပါဂျပန်အဖွဲ့အစည်းကတွေ့ဂျပန်အဖွဲ့အစည်းကလူမယ်ဆိုလဲလာလူပါကျွန်တော်တို့အမေရိကန်မှာရှိနေတဲ့အဖွဲ့အစည်းကြိုက်တဲ့အဖွဲ့အစည်းဒါမှမဟုတ်မိသားစုတူတယောက်အနေနဲ့လူမယ်ဆိုလို့ရှိရင်လည်းလာလူပါလို့နော်အဲအဲ့ဒါလေးကျွန်တော်တို့ပြောပြချင်ပါတယ်။အဲ့ဒါလေးဒါကျွန်တော်တို့ပြောပြချင်ပါတယ်လို့เนาะစာကစာရည်နေမြေရှင်းလင်းရေးအတွက်ပါเนาะဘာသာတချို့တော့ဤပညာတွေကစာကစာဘက်ကကောင်းနေတယ်အများကြီးတာပါတယ်လို့ကျွန်တော်ပြောချင်တယ်အဲအဲ့ဒါလေးအဲ့တစ်ချက်တော့ကျွန်တော်ပြောချင်တယ်เนาะတချို့တော့ဤပညာတွေဘယ်သူမှမသိသေးတဲ့ဤပညာတွေစာကစာတတ်ကိုအများကြီးတာတဲ့လူတွေရှိပါတယ်လို့ကျွန်တော်ပြောချင်တယ်เนาะအဲ့အတွက်ကြောင့်ကျွန်တော်တခါတည်းပြောပြီးအဲ့တော့ drone နေမြေရှင်းလင်းရေးအတွက်မှာသုံးဖို့အတွက်ငါးစီးပိုင်နှင်းလာလေပိုင်နှင်းလာလေအကျွန်မတို့ရဲ့ဒီကရင်ပြည်နယ်နယ်မြေရှင်းလင်းရေးအတွက်เนาะစကားစနယ်မြေရှင်းလင်းရေးအတွက်ရော့ကျွန်တော်တို့ကဒဇီးလူပါတယ်ရော့ကျွန်တော်တို့မိသားစုကဒဇီးလူပါတယ်ကျွန်တော်တို့မိသားစုကဒဇီးလူပါတယ်အေးโอเคအဲ့ဒီပစ္စည်းတွေအားလုံးကကျွန်တော်တို့ဟိုတမိုင်းမကြောက်တင်လောက်တဲ့ထိအောက်ကိုကျွန်တော်တို့ထားခဲ့ပေးမှာဖြစ်ပါတယ်ကျွန်တော်တို့ဘယ်ပဲတော့မြည်သွားပါအောင်နောင်လာနောင်သားတွေမျိုးဆက်တွေအဲ့ဒီစကမ်းမှာပဲအဲ့ဒီတဲမှာပဲနောင်လာနောင်သားတွေဆက်ပြီးအမွေခံလို့ရအောင်ထားသွားမှာဖြစ်ပါတယ်။တော်လိုင်းလုတ်တဲ့အခါမှာအဝတ်တထဲကိုတစ်ခုနဲ့ထွက်လာခဲ့တာတော်လိုင်းပြီးလို့ရှိရင်လည်းအဝတ်တထဲကိုတစ်ခုပဲကျန်ပါပါ။နော်။ဘာဖြစ်လို့လဲဆိုတော့ပြည်သူလူထုရဲ့ချစ်ချင်းမေတ္တာပဲလို့ခြင်းနဲ့ကျန်တာဘာမှမလို့ခြင်းဘူး။နော်။ကျန်တဲ့အရာတွေအားလုံးကဟိုမလို့အပ်ပဲနဲ့ကျွန်တော်တို့ကတတ်မှတ်မှုတွေမမောမှုတွေဝင်သွားမယ်ဆိုရင်ကျွန်တော်တို့ရဲ့ဘဝတွေထဲမှာအစိတ်အတောက်တွေတက်လာလိမ့်မယ်။နော်။အစိတ်အတောက်တွေတက်လာလိမ့်မယ်။အဲ့တော့ကျွန်တော်တို့ကတော်လိုင်းရုပ်ကိုလှုပ်လာတဲ့အခါမှာအဝတ်တထဲကိုတစ်ခုနဲ့လှုပ်ခဲ့တယ်။တော်လိုင်းပြီးလို့ရှိရင်လည်းအဝတ်တထဲကိုတစ်ခုပဲရှိမယ်။ဒါတော့ပဲချစ်ချင်းမေတ္တာနဲ့စားခဲ့တဲ့ညဦးတော်လိုင်းရဲ့တိုက်ပွဲကချစ်ချင်းမေတ္တာပဲကြံရမယ်။နော်။ချစ်ချင်းမေတ္တာနဲ့ပြည်သူလူထုပေါ်မှာချစ်လွန်းလို့ကျွန်တော်တို့ညဦးတော်လိုင်းလှုပ်လာတာလေ။နော်။ညဦးတော်လိုင်းမှာကြာဆုံးခဲ့တဲ့လူတွေလူငယ်တွေဟိုကျွန်တော်တို့တွေဒီတန်ဖိုးထားလွန်းလို့ကျွန်တော်တို့အာနာရှင်ကိုကျွန်တော်တော်လိုင်းလာတာလေ။တချို့ကတော့ကြာဆုံးသွားပြီတချို့ကတော့မကြသေးဘူး။ကြဆုံးသွားတဲ့လူတွေအတွက်ဒီကျွန်တော်တို့တာဝန်ကျေဖို့ဒီအချိန်မှာကျွန်တော်တို့အမေလာတားလို့မရဘူးကျွန်တော်တို့ကိုကျွန်တော်တို့ညီကိုမောင်နှမလည်းလာတားလို့မရဘူးကျွန်တော်တို့နဲ့ပတ်သက်တဲ့နောက်ကန် background တွေကိုစကားစဘက်ကမအားလာဘက်ကအာနာရှင်ခရိုနီဘက်ကကြိုက်သလောက်ဖို့ကျွန်တော်တို့ရဲ့ညီကိုမောင်နှမအစ်စ်ကတော်လန်ရေးဘတ်တော်သူဘတ်တော်သားအစ်စ်ဘတ်တော်သူဘတ်တော်သားတွေအကုန်လုံးကကျွန်တော်တို့ရဲ့ညီကိုမောင်နှမအစ်စ်တွေဖြစ်တယ်နောက်မင်းရဲ့ညီကိုမောင်နှမအစ်စ်ကဘယ်သူလဲဒီအချိန်မှာပြောဆိုရင်တော်လိုင်းလုံနေတဲ့ညီကိုမောင်နှမတွေကကျွန်တော်တို့ရဲ့ညီကိုမောင်နှမအစစ်ကျွန်တော်တို့ရဲ့မိသားစုအစစ်ကျွန်တော်တို့ရဲ့ပတ်ဝန်းကျင်အစစ်ဒီတော်လိုင်းရေးတွေဒီနိုင်ငံရေးတွေလုပ်တယ်ဆိုတာကိုယ့်ရဲ့ငငယ်တွေကမွေးလာတဲ့ညီကိုမောင်နှမအချင်းချင်းစိတ်သဘောထားမတူဘူး၅ယောက်ရှိရင်၅ယောက်လုံးကွဲတယ်ကိုနဲ့တူချင်းတဲ့သူကတစ်ယောက်နဲ့ရှိကောင်းရှိမယ်ဒါပေမဲ့သူတို့ကိုလည်းကျွန်တော်တို့ရဲ့သွားပြီးတော့မှငါတို့ကတော့တော်လိုင်းလုံနေလို့မင်းတို့ဘာဖြစ်လို့မလုပ်တယ်လဲဆိုသွားပြီးတော့နှညထိုးလို့လည်းမရပြောင်းမင်းတို့အာနာရှင်ကိုရွေးချယ်ရင်မင်းတို့အဆုံးထိသွားငါတို့တော်လိုင်းရေးကိုရွေးချယ်တယ်ငါတို့နှွေဦးတော်လိုင်းကိုရွေးချယ်တဲ့အတွက်ကြောင့်ငါတို့ကလည်းငါတို့လောင်းငါတို့သွားမှာတားလို့မရဘူးတားလို့မရဘူးနော်တားလို့မရဘူးဘာဖြစ်လို့လဲဆိုတော့ကာတ
တိုင်းပြည်အပေါ်မှာတစ္ဆာရှိရမယ်ပြည်သူလူထုအပေါ်မှာတစ္ဆာရှိရမယ်တော်လိုင်းဘတ်တော်သူဘတ်တော်သားအချင်းချင်းအပေါ်မှာတစ္ဆာရှိရမယ်ကျွန်တော်တို့ဒီတွန်လိုင်းကိုစခဲ့တာအဝိတ္တထေကိုတခုနဲ့ချစ်ချင်းမြတ်တာနဲ့ကျွန်တော်တို့စခဲ့တာတွန်လိုင်းပြီးသွားရင်ဒါပဲချက်ပဲဒါပေမဲ့အကြမ်းမဲ့စစ်ကောင်စီတွေဘက်ကအခုအချိန်မှာသူဒီစိုးဝင်းကိုထုတ်ပြလိုက်နောက်ပြမဘယ်ပုံကူတွေကိုထုတ်ပြလိုက်စကားစဘက်ကနေပြမအာအကောင်ကြီးအမျိုးမျိုးပဲသူတို့တွေဒီထုတ်ပြတာကျွန်တော်တို့ရင်မခုန်ဘူးငါမင်းတို့တဲ့ယာရူကြီးတယ်ကွာမင်းတို့ကအခုမှပေါ်လာတာຫນွေဦးတွန်လိုင်းကြီးနဲ့ပတ်သက်ပြီးမင်းတို့ကအခုမှပေါ်လာတာမင်းတို့ငါတို့ကအမုတ်ကျိတ်လို့ရတယ်မင်းတို့ငါတို့ကစစ်ဖနက်အောက်မှာမင်းတို့ကိုဒီလိုညံ့ညက်ကြည်အောင်ခြေချလို့ရတယ်ကျွန်တော်တို့ကိုကျိန်းတယ်ကြိုက်တဲ့ဘက်ကနေကျိန်းကြိုက်တဲ့ဘက်ကနေကျွန်တော်တို့စိန်ခေါ်ခင်ဗျားလို့ကျွန်တော်လုံးဝမကြောက်သဘောပါလားဘာလက်နဲ့မှမပါခဲ့ဘူးပတ်စံတော်မှဘာတပြားတစ်ချက်မှမပါဘဲနဲ့တော်လိုင်းခီးထွက်လာခဲ့ကြတာကြည်စံမရှိလို့ဂဲလုံးလေးနဲ့ခင်ဗျားတို့ကိုကင်ပေါက်ခဲ့ဘူးကြတယ်မလားကြည်စံမရှိလို့ခင်ဗျားတို့ကိုဂဲလုံးနဲ့ကင်ပေါက်ခဲ့ကြတာခင်ဗျားတို့စစ်ခွေးတွေခေါင်းကွဲခဲ့ပါအောင်များပြီကြည်စံမရှိဘူးနော်အဝိတ္တထေကိုတခုနဲ့ထွက်ခဲ့ကြတယ်နေလားငါလားကြိတ်တဲ့အခါမှာကြည်စံမရှိလို့ဂဲလုံးနဲ့ခင်ဗျားတို့စစ်ခွေးခေါင်းတွေကိုရိုက်ခွဲခဲ့ရတာခင်ဗျားတို့စစ်ခွေးခေါင်းတွေကွဲခဲ့ပါအောင်များပြီနော်အဲ့ဒါဘယ်တော့မှမမင်းနဲ့သဘောပေါက်လားအဲ့ဒါတမိုင်းမှာယာစုံဝင်တင်ပါပဲသဘောပေါက်တယ်နော်သဘောပေါက်တယ်နော်ကြည်စံမရှိတဲ့ဘဝမှာခင်ဗျားတို့ရဲ့စစ်ခွေးခေါင်းတွေကိုဂဲလုံးလေးတွေနဲ့ရိုက်ထုခဲ့ကြတယ်။ကြည်စံဘာမှမရှိတဲ့ဘဝမှာပဲခင်ဗျားတို့ရဲ့ခေါင်းတွေကိုလှုပ်တင်လှုပ်ထိုက်တဲ့အရာတွေနဲ့ခြေနိုင်ခဲ့ကြတဲ့ကလေးတွေဖြစ်တယ်။ဟုတ်ပြီလား။အဲ့တော့ကျွန်တော်တို့ဘက်မှာပြည်သူရှိတယ်။အဲ့တစ်ချက်ကကျွန်တော်တို့အတွက်ကအားရစရာပဲ။ခင်ဗျားတို့စကားစဘက်မှာလူဦးရေကြီးတွက်လိုက်။ကျွန်တော်တို့တွန်လိုင်းကြီးဘတ်တော်သူဘတ်တော်သားဘက်မှာရှိရက်တည်တဲ့ပြည်သူလူထုတဲ့ခင်ဗျားတို့နေတယ်။နော်နဲတယ်နော်အဲ့တချက်ကိုကျွန်တော်တို့ချပြချင်တယ်လေးကျဲခြင်းလို့ကျင်တာမဟုတ်ဘူးတဘာဝတရားအတိုင်းပဲကျွန်တော်တို့ချပြတာတော်လိုင်းဘတ်တော်သူဘတ်တော်သားတွေဒီအာနာရှင်တွေကိုဖြုတ်ချရင်းနဲ့ပတ်သက်ပြီးပြည်သူလူထုကတရက်ကိုတစ်ချက်ပဲထည့်ကြည့်ခင်ဗျားတို့စစ်ခွေးတွေအများကြီးပြုံးတယ်တစ်ချက်ပဲတစ္ဆာရှိရှိထည့်ခင်ဗျားတို့စစ်ခွေးကတော်လည်းရင်ဘတ်တော်သူဘတ်တော်သားတွေကိုကြောက်လွန်းလို့ခင်ဗျားတို့အင်တာနက်တွေပိတ်ခဲ့တယ်ဟိုဟာတွေပိတ်ဒီဟာတွေပိတ်ဟိုဟာတွေပိတ်ဒီဟာတွေပိတ်ခင်ဗျားတို့အကုန်လုံးပိတ်ခဲ့ဒါမှမဟုတ်ခင်ဗျားတို့တွေဒီဘလို့မှမပိတ်လို့လည်းမရဘူးတားလို့လည်းမရဘူးသဘောပေါက်လားခင်ဗျားတို့အခုအပွင့်လင်းဆုံးပြမယ်ခင်ဗျားတို့ဘက်ကစိုးဝင်းထုတ်သုံးလဲကျွန်တော်လူငယ်တွေမကြောက်ဘူးခင်ဗျားတို့စကားစဘက်ကကာကွယ်ရေးစီဦးစီးချုပ်တယောက်ပြီးတယောက်ပြောင်းတာနော်စီးနေပတ်သက်ပြီးခင်ဗျားတို့တယောက်ပြီးတယောက်ပြောင်းတယ်ကျွန်တော်တို့ပြည်သူလူကျွန်တော်တို့မျိုးဆက်တက်တဲ့လူငယ်တွေရင်တော်မခုံဘယ်သူမှရင်မခုံဘူးဘာဖြစ်လို့လဲတလားခင်ဗျားတို့စကားစားရဲ့အားနည်းချက်ကိုသိတယ်ခင်ဗျားတို့စကားစားရဲ့အားနည်းချက်ကိုသိတယ်ခင်ဗျားတို့စကားစားရဲ့အားနည်းချက်ကမြောက်ပင်းခွေးတက်အောင်အရန်ကတယ်အဲ့ဒါခင်ဗျားတို့အားနည်းချက်ပြောပြရနော်ခရော့နော်ဒီစကားပြောတာခင်ဗျားတို့ရဲ့စကားစားရဲ့အဓိကအားနည်းချက်ကမြောက်ပင်းခွေးတက်အောင်ကတော်ပါလားမြောက်ပင်းခွေးတောင်ကကျွန်တော်တို့ပြည်သူဘက်တော်သားတွေအားလုံးဘယ်သူမှအမြောက်လည်းမကြိုက်ဘူးကို့အရေးချင်းကိုယုံကြည်ပြီးသားနော်မင်းဘာလုံးနိုင်လဲမင်းဘာလုံးနိုင်လဲအဲ့ဒီအရေးချင်းတွေနဲ့အကုန်ပေါင်းဆက်လက်ပြီးတော့မှ we are the one ဖြစ်သွားတာ we are the unity we are the one အဲ့လိုဖြစ်သွားကြတာခင်ဗျားတို့စကားစပါကဟိုအဘနောက်မှာနေရမလို့ဒီအဘနောက်မှာနေရမလို့အဲ့တော့ခင်ဗျားတို့ကစစ်တောင်မတိုက်ရသေးဘူးအဘအာဏာရရှိရေးဖြစ်နေအဲ့ဒါခင်ဗျားတို့ရဲ့စကားစားရဲ့အာဏာချက်ပဲသဘောပေါက်လားမသိဘူးနော်အဲ့တော့ခင်ဗျားတို့ရဲ့စစ်တိုက်ပွဲကအဘအာဏာရရှိရေးအတွက်စစ်တိုက်နေတာအဘအကောင်းစားရေးအတွက်ခင်ဗျားတို့ဒီတိုက်ပွဲဝင်နေတယ်ကျွန်တော်တို့ကပြည်သူလူထုကောင်းစားရေးကရင်ပြည်နယ်ရောက်ရင်ကရင်ပြည်နယ်ပြည်သူလူထုကောင်းစားရေးကယားပြည်နယ်ရောက်ရင်ကယားပြည်နယ်ပြည်သူလူထုကောင်းစားရေးကချင်ပြည်နယ်ရောက်ရင်ကချင်ပြည်သူလူထုကောင်းစားရေးကချင်ကရကရင်ချင်းဗမာမော်ရကိုင်းရှမ်းတိုင်းနယ်ပြည်နယ်နဲ့ပတ်သက်ပြီးတော့မှအဲ့လိုမျိုးနဲ့ပတ်သက်ပြီးတော့မှအားလုံးရောက်အောင်ကိုကျွန်တော်တို့ပြောတာသဘောပေါက်လားမသိဘူးနော်သဘောပေါက်လားမသိဘူးအဲ့လိုမျိုးအဲ့တော့ပြည်သူလူထုပေါ်မှာအခြေခံထားတာ
အခု၃နှစ်ပြီးသွားပြီ၄နှစ်အခြေခံအုံမြစ်ကခိုင်သွားပြီအဖြူအမဲတဲကွဲသွားပြီဒလန်တချို့တွေတဲကွဲသွားပြီပူသက်တွေကိုတဲကွဲသွားပြီဒီကနေစပြီးတော့မှရေရှည်ဘက်ကိုသွားမယ်အဲ့တော့ဇွဲမလျှော့နဲ့သဘောပေါက်လားမသိဇွဲမလျှော့နဲ့စိတ်တက်ကြတော့မယ်ဆိုလို့ရှိရင်အက်ဒီဆင်ကိုသတိရစိတ်တက်ကြတော့မယ်ဆိုလို့ရှိရင် KFC ကြက်ကြော်ပိုင်ရှင်တတိတယောက်ကိုသူ့ရဲ့ယက်တိကျန်တဲ့ဆုံးချုံးမှုကိုသတိရနော်စိတ်တက်ကြမယ်ဆိုလို့ရှိရင်အာရန်လင်ကွန်းကိုလည်းပြန်သတိရလာအောင်မြင်လာတဲ့ပုံကူတွေတော်တော်များများကစိတ်တက်မကြခဲ့ကြဘူးစိတ်တက်မကြခဲ့ကြဘူးနော်အဲ့တော့ကျွန်တော်တို့ကလေအခုတော်လိုင်းရေးနယ်မြေမှာကျွန်တော်တို့ရောက်တဲ့အခါမှာ PDF ကလေးတွေအမားလုပ်လို့ရှိရင်ကျွန်တော်တို့ခွန့်လွတ်တယ်ဘာဖြစ်လို့လဲသိလားအဲ့ဒီအမားဗိုလ်ချုပ်အောင်ဆန်းပြောခဲ့တဲ့အတိုင်းပဲအမားကိုလှေကားထောင်အမှန်ရောက်အောင်တက်ဒါပေမဲ့တစ်ခုပဲပြောပြမယ်ကလေးတွေကတင်ပေးလိုက်ရင်ညံတယ်ကလေးတွေကလမ်းကြောင်းပေးလိုက်ရင်ညံတယ်ဒါပြီးတော့တချို့သောကလေးတွေကကျွန်တော်တို့ဩတချို့သောလူကြီးတွေထားတော့မှ creation တွေကောင်းတယ် IQ ကောင်းတယ်သင်္ကန်းကောင်းတယ်อีจูไอเดียတွေကောင်းတယ်เนาะအဲ့တော့တချို့သောကလေးတွေကအများကြီးသူတို့ကိုနေရာမှန်တာပို့ပေးလိုက်လို့ရှိရင်သူတို့တွေဒီအများကြီးတူးတက်သွားနိုင်ကြတယ်အများကြီးအကြောင်းရှိတယ်ဆိုတော့ဒါကျွန်တော်တို့တွေတွေ့မြင်ရတယ်ဟုတ်ပြီလားအဲ့တော့ခင်ဗျားတို့စကားစာတွေနဲ့ပတ်သက်ပြီးခင်ဗျားတို့စစ်ခွေးတွေနဲ့ပတ်သက်ပြီးခင်ဗျားတို့တွေဒီကျွန်တော်တို့ကိုလာရှင်လို့တော့မရဘူးအေးဆန်မပြရခင်ဗျားတို့တွေကျွန်တော်တို့ကိုလာစိန်ခေါ်လို့မရဘူးကျွန်တော်တို့လာကျင်းလို့မရဘူးစောချစ်သူလည်းကျွန်တော်တို့မကြောက်ဘူးသဘောပေါက်လားစောချစ်သူလည်းကျွန်တော်တို့မကြောက်ဘူးစောချစ်သူ ਨੇ ပတ်သက်ပြီးမျိုးဆက်တဲ့လူငယ်တွေအားလုံးအောင်ဝမ်းမီထောက်လိုက်တဲ့ခါမှာစောချစ်သူအခုဝစ်သွားရတယ်သဘောပေါက်လားဒီလိုဝစ်သွားရတယ်ဝစ်သွားရတယ်ခေါင်းတော့သူမဖော်ရဘူးအဆက်ကြီးမားစွာသူကွဲတယ်သဘောပေါက်လားကျွန်တော်တို့မျိုးဆက်တဲ့ကခေါင်းဖြိုးတာနော်ကျန်တဲ့ဟာတွေကိုတိတ်ပြီးတော့မှစိတ်မဝင်စားအောင်ကောင်းတဲ့တဲ့ကိုဝမ်းဖြူတာကောင်းတဲ့တဲ့ကိုဝမ်းဖြူတာသဘောပေါက်လားမသိဘူးအဲခင်ဗျားတို့စံကဆန်းနဲ့ပတ်သက်တဲ့ lobby တွေစစ်ခွေးတွေကြိုက်တယ်လို့ကျွန်တော်တို့ပြောကျွန်တော်တို့တွေအားလုံးကမတရားမှုလုပ်နေတဲ့လူကိုဝင်ကြီးနေရာမှာရှင်းရင်လဲကျွန်တော်တို့ကဝင်ကြီးရတူမဝင်ကြီးလို့မမြင်ဘူးခင်ဗျားတို့အတွက်ကအပွင့်အခက်လက်တင်ထားတော်ညာလဲပဲကျွန်တော်တို့အတွက်ကအပွင့်အခက်လက်မရှိဘူးမတရားတာကိုလုပ်လို့ရှင်ဖြုတ်ချရမှာကျွန်တော်တို့ပြည်သူလူထုရဲ့တာဝန်တော်လည်းရင်တမားတိုင်းရဲ့တာဝန်ကရင်ပြည်နယ်မှာသူတို့မတရားလုပ်လို့ရှင်ကရင်ပြည်နယ်အတွက်ဒီမတရားလုပ်တဲ့လူကိုကျွန်တော်တို့တွေအားလုံးကပြောပြပေးရမယ်ဒီလူဒီမတရားပါဘူးဒီလူဒီဘာလုပ်နေရောချပြမယ်တာဝန်ရှိတယ်ကျွန်တော်တို့ကရင်ပြည်နယ်မှာအလုပ်လုပ်နေတာတွေဒီကရင်လူထုကလည်းကျွန်တော်တို့ကိုစောင့်ကြည့်တယ်ကရင်လူထုကလည်းကျွန်တော်တို့ကရင်ပြည်သူလူထုကလည်းကျွန်တော်တို့ကိုစောင့်ကြည့်တယ်ဒီကလေးဒီဒီတော်လည်းရင်တမားဒီကရင်ပြည်နယ်ပေါ်မှာတကယ်ယူသားသလားကရင်လူထုပေါ်မှာတကယ်ချစ်သလားကရင်ပြည်နယ်ပေါ်မှာတကယ်ချစ်သလားတန်ဖိုးထားသလားသူတို့လည်းစောင့်ကြည့်တယ်သူတို့လည်းစောင့်ကြည့်တယ်ဒါပဲလို့ကျွန်တော်အလုပ်ကစပီအောင်သမားအမှန်တရားကိုအမှန်တိုင်းပြောပြဖို့ဒါတရတိကိုတရတိပုံစံပြောဖို့မလကာတိကိုမလကာတိပါလို့ပြောဖို့ပိန်းတဲ့တိကိုပိန်းတဲ့တိပါလို့ပြောဖို့ဒါကျွန်တော်တာဝန်ကျွန်တော်တာဝန်စပီယောက်တမကျွန်တော်နော်စပီယောက်တမပဲနော်အဲ့တော့ပိန်းတဲ့တိကိုပိန်းတဲ့တိလို့ကျွန်တော်ပြောမယ်ဗျာတရတိကိုတရတိလို့ကျွန်တော်ပြောမယ်ဗျာမလကာတိကိုမလကာတိလို့ပဲကျွန်တော်ပြောမယ်နော်မလကာတီးကိုပိန်းနေတီးပါလို့ကျွန်တော်လာမပြောခိုင်းနဲ့ပိန်းနေတီးကိုတရတီးလို့ကျွန်တော်လာမပြောခိုင်းနဲ့မရောနော်မရောတော်လိုက်ရေးမှာမျက်နှာလိုက်လို့မရောနိုင်ငံရေးမှာမျက်နှာလိုက်လို့မရောနော်အဲ့ဒါမျိုးဖြစ်တယ်တော်လန်ရေးမှာနိုင်ငံရေးမှာအားလုံးဟာယာတူးမရှိဘူးယာတူးမရှိဘူးနော်ဘာဖြစ်လို့လဲဆိုတော့ကျွန်တော်အခုဒီတော်လိုင်းလုံးနေတဲ့ဒီကရင်အမျိုးသားကာကွယ်ရေးနဲ့ပတ်သက်ပြီးဥဆောင်နေကြတဲ့တကယ်ကိုအစ်စ်အမှန်တမားတွေနဲ့ကျွန်တော်တွေ့တဲ့အခါမှာသူတို့ထမင်းစားလဲဒီကလေးတွေနဲ့အတူတူထမင်းစားတယ်ရေတောက်လဲသူတို့ဒီကလေးတွေနဲ့အတူရေတောက်တယ်သူတို့အိတ်လဲဒီကလေးတွေနဲ့အတူတူမြေပြင်မှာအတူတူအိတ်တယ်အဲ့လိုမျိုးစစ်မှန်တဲ့ခေါင်းဆောင်တွေကိုကျွန်တော်ကသူတို့နဲ့အတူတွေ့သွားပြီးတဲ့နောက်ပိုင်းမှာဂျန်တဲ့ဟာတွေအားကိုကျွန်တော်ပြောကိုပြောမှရမှာမပြောလို့တော့မရဘူး
ဘာဖြစ်လဲဆိုတော့ကျွန်တော်တို့ကအစစ်တွေကိုတွေးပြီးသွားပြီအစစ်တွေအတူကတော့ပြုတ်သွားလိမ့်နောက်မြေလက်ရှိမြေပြင်မှာဘာသာရေးကိုဘယ်သူတွေကကာကွယ်ထားသလဲဗုဒ္ဓဘာသာကိုဘယ်သူတွေကာကွယ်ထားသလဲခရစ်ယာန်ဘာသာကိုဘယ်သူတွေကာကွယ်ထားသလဲဟိန္ဒူဘာသာတွေကိုဘယ်သူတွေအတိကြီးစုစောင့်ရှောက်ထားသလဲဒီအရာတွေကိုကျွန်တော်တို့တွေအားလုံးကလက်ဘူးလက်ချက်သိတယ်တတ်သိနေတကွာကျွန်တော်တို့ရှိမှရှိတယ်ကရင်ပြည်နယ်မှာဗုဒ္ဓဘာသာရှိခိုးကျောင်းတွေကိုဘယ်သူတွေကဖျက်ဆီးထားသလဲဘယ်သူတွေကလှုပ်ထားသလဲအဲ့ဒါကြောင့်ကျွန်တော်တို့တချို့သောပုံကိုယ်တွေကိုကျွန်တော်တို့ကကွန်ကရစ်ကိုဆင်းကြည့်ပါဆိုတာဆင်းခိုင်းတာအလားအသက်ကျွန်တော်တို့ဆင်းခိုင်းတာမဟုတ်ဘူးအမှန်တရားကိုသိကျင်မြေပြင်ဆင်းရတယ်မြေပြင်နဲ့ပတ်သက်ပြီးတော့မှအမှန်တရားကိုချပြရတယ်ကျွန်တော်တို့တော်လန်ရေးလုပ်နေတာရုပ်ချောတာလှတာတွေကိုကျွန်တော်တို့ပြိုင်နေတာမဟုတ်ဘူးမြေပြင်ကအမှန်တရားတွေကိုချပြနေတာနှလုံးသားချင်းနှလုံးသားတွေရေးရတယ်ကျွန်တော်တို့နှလုံးသားတွေနဲ့ပတ်သက်ပြီးတော့မှဘလောက်ထိပြည်သူလူထုပေါ်မှာမေတ္တာစေတနာစိတ်တွေရှိတယ်ဆိုတဲ့အကြောင်းအရာတွေဖော်ပြတာဖြစ်တယ်။အားလုံးအဲ့တော့အမှန်တရားသိကျင်လို့ရှိရင်ခင်ဗျားတို့သွားရမယ်။နိုင်ငံတော်အတိုင်းအမြံပုဂ္ဂိုလ်တော်ဆန်းစုကြည်ပြောထားပါတယ်။ပြည်သူကြားထဲလမ်းလျှောက်ပြိုင်မလားတဲ့။အဲ့ဒီအချက်လက်ကလက်တွေ့လူငယ်တွေကကျင့်သုံးနေတယ်။ခင်ဗျားတို့စကားစပတ်ကလူတွေကရင်ပြည်နယ်နဲ့ပတ်သက်ပြီးတော့မှအမှန်တရားတွေကိုသိကျင်နေဆိုလို့ရှိရင်မျိုးဆက်တဲ့လူငယ်တွေနဲ့ကရင်ပြည်သူလူထုခြားထဲမှာလမ်းလျှောက်ပြိုင်မလားလက်တွေ့စစ်ပွဲတွေခြားထဲမှာလမ်းလျှောက်ပြိုင်မလားကျွန်တော်ခင်ဗျားတို့စစ်ပွဲတဲ့အထိကျွန်တော်တို့သွားတယ်နော်ခင်ဗျားတို့စကားစဘက်ကဘဲတရင်ကဘဲလိုကရင်လူမျိုးနွယ်တွေကိုလက်နဲ့ဘလို့ထုတယ်ဆိုတာကျွန်တော်စီမှာဓာတ်ပုံတွေဗီဒီယိုတွေအကုန်အတိအကျရှိပြီနော်အတိအကျရှိပြီနော်ခင်ဗျားတို့စကားစတွေကကရင်ပြည်နယ်မှာဘာအကျိုးမှမပြုနေမြေကျူးကြော်မယ်အဲ့ဒီနေမြေထဲမှာရှိနေတဲ့ကရင်ပြည်သူလူထုအမျိုးသားတွေကိုခင်ဗျားတို့တတ်မယ်ဖျက်မယ်မီးရှို့မယ်အဲ့ဒါမျိုးတွေခင်ဗျားတို့စကားစပတ်ကလုပ်တယ်အဲ့ဒီအမှန်တရားတွေကျွန်တော်ရဲ့ဖုန်းထဲမှာရှိတယ်နော်ကျွန်တော်အကုန်လုံး safe လုပ်ထားတယ်တဘောပေါက်လားဒါမဲ့ကျွန်တော်ကရင်လူမျိုးတော့မဟုတ်ဘူးဒါမဲ့ခင်ဗျားတို့စကားစတဲ့ကရင်လူမျိုးလက်ရှိမြေဧရိယာတွေပေါ်မှာရှိနေတဲ့ရွာသူရွာသားတွေပေါ်မှာခင်ဗျားတို့စကားစပတ်ကကောင်းတယ်ဘယ်လောက်တိကောက်ချစ်တယ်လဲဘယ်လောက်တိယုံပါတယ်လဲဆိုတာကျွန်တော်တို့ကအမှတ်တမ်းတင်တာလေသဘောပေါက်လားနော်ဒီအကြောင်းအရာတွေကိုဖော်ထုတ်တဲ့အခါမှာ NCA သမားတွေလည်းကျွန်တော်တို့လာတားလို့ရမှာမဟုတ်ဘူးနော်စကားစနဲ့စီဝါရေးပေါင်းဖို့ပေါင်းမဲ့လုပ်နေတဲ့လူတွေလာတားလို့ရမှာမဟုတ်ဘူးဘာဖြစ်လဲဆိုတော့ဒီတံမိုးတွေဒီယာတွေဒီယာတွေဆိုငွေနဲ့ဝယ်လို့မရဘူးငွေနဲ့ဝယ်လို့မရဘူးနော်ငွေနဲ့ဝယ်လို့မရဘူးဘဝရင်ရတယ်အသက်ရင်ရတယ်အချိန်တွေရင်ရတယ်သဘောပေါက်လားမသိဘဝရင်ရတယ်အသက်ရင်ရတယ်အချိန်တွေရင်ရတယ်နော်အားလုံးအတွက်အဲ့ဒါမနေ့ကတော့တိုက်ပွဲဖြစ်တဲ့နေရာတိကျွန်တော်ရောက်သွားတယ်ရောက်သွားတဲ့အခါကျတော့စကားစပတ်ကနေပြီးတော့မှဒီလက်နက်ကြီးနဲ့ပစ်ကူတယ်လေအဲ့ဒါတွေကသာကျွန်တော်စီမှာအကုန်လုံးမှတ်တမ်းရှိပါတယ်နော်သူဒီကရင်စကားစသည်ကရင်ပြည်နယ်မှာနေမြေလဲလာကျူးသေးတယ်ကျူးကျော်ပြီးတော့စခန်းလဲလှုပ်ထားသေးတယ်ပြီးတော့အဲ့ဒီအနီးတစ်ဝိုက်မှာရှိနေတဲ့ရွာသူတွေရွာသားတွေပုံမှန်လဲသူဒီတတ်တယ်ဖြတ်တယ်လက်နက်တွေနဲ့သူတို့ဒီချင်းချောက်တယ်ပြီးလို့ရှိရင်အဲ့ဒီမှာသူတို့စခန်းတဲတယ်ပြီးလို့ရှိရင်တစ်တွေခိုးထုတ်တယ်တန်ဇာတာတွေသူတို့ခိုးထုတ်တယ်ဓာတ်တွေကောင်းနေခိုးလုံနေတာနော်ဘာကြောင့်ပြန်ပြည်သူလူကလက်နက်ကိုင်တယ်။ဘာကြောင့်တော်လိုင်းဘတ်တော်သူဘတ်တော်သားတွေကလက်နက်ကိုင်တယ်။ဒီကိစ္စတွေကြောင့်ပဲလက်နက်ကိုင်တာဖြစ်တယ်။ဒီစစ်ခွေးတွေရဲ့လူပေါင်းဝါမှုတွေကိုတွန်းလှန်မှုတွေဒီစစ်ခွေးတွေရဲ့မတရားလုပ်တဲ့အရာတွေကိုတွန်းလှန်မှုတွေလက်နက်ကိုင်တာဖြစ်တယ်။တိုက်ပွဲတိုက်နေတာကိုယ်စိတ်ကိုသိတယ်နော်။ဘာကြောင့်ဒီစစ်ခွေးစကားကိုတိုက်နေတာလဲ။ဘာကြောင့်ဒီစစ်ခွေးကိုတွန်းလှန်နေတာလဲ။ဘာကြောင့်ဒီစစ်ခွေးကိုငါသည်ချိန်မုန်းနေတာလဲ။ကိုယ်စိတ်ကိုတန်းတယ်ဒီအချမ်းလက်ကြောင့်ငါတို့ချိန်မုန်းတာဒီကိစ္စတွေကြောင့်ချိန်မုန်းတာကရင်ပြည်နယ်မှာတာဝန်ကျရင်ကြမယ်ကယားပြည်နယ်မှာတာဝန်ကျရင်ကြမယ်ချင်းပြည်နယ်မှာတာဝန်ကျရင်ကြမယ်ကြိုက်တဲ့ပြည်နယ်နဲ့တိုင်းဆက်လေးပေါ်မှာတာဝန်ကျအဲ့ဒီပြည်နယ်နဲ့တိုင်းပေါ်မှာအမှန်တရားအတွက်ကိုကျွန်တော်တို့တိုက်ပေးရမယ်လူမျိုးမခွဲခြားရဘူးဘာသာတရားမခွဲခြားရဘူးအဆင့်အတန်းမခွဲခြားရဘူးအဲ့ဒီစိတ်ဓာတ်နဲ့အတူကျွန်တော်တို့ရှင်သန်ပြီးတော့မှတိုက်ပွဲဝင်ပေးရမယ်မမောတဲ့စိတ်လည်းမရှိရဘူးအချိန်တန်တိုင်းပြည်သူလူထုကတော့သူ့အတူလှုပ်ပေးလိမ့်မယ်ပြည်သူလူထုလှုပ်ပေးတဲ့အရာကိုပဲယူ
ပြည်သူလူထုကြွေးတာကိုပဲစားကြံတဲ့အရာတွေအားလုံးအစိတ်အတော့တွေဖြစ်တယ်။အော်ပြည်သူလူထုကရော့ဒါလေးကတော့မင်းနဲ့တင့်နေပြီရော့အဲ့ဒါဆိုရင်ယူလိုက်အာမင်းအတွက်ပဲအာဒါလေးကတော့မင်းနဲ့တင့်တော်နေပြီဒါဆိုယူလိုက်ဟုတ်ပြီနော်ပြည်သူလူထုကမကြွေးပဲနဲ့ပြည်သူလူထုကမပေးပဲနဲ့ပြည်သူလူထုကမလုပ်ပဲနဲ့ကြံတဲ့အရာတွေအားလုံးကိုတတ်မှတ်ခြင်းမမောခြင်းတွေဘာမှတော့မလုပ်နဲ့အစိတ်အတော့တွေအစိတ်အတော့တွေအစိတ်အတော့တွေရှိတယ်ကျွန်တော်တို့ကအခုကင်းရင်ပြည်နယ်မှာကျွန်တော်တို့တော်လည်လုပ်နေတာစကားစားနဲ့ပေါင်းပေါပေါင်းပတ်တီစီနဲ့ကျွန်တော်တို့တွေကပတ်သက်ဖို့တော့မဟုတ်ဘူးကျွန်တော်တို့မှန်ကန်ရင်ဒီကဘာလုံးကျွန်တော်တို့စီလာမယ်ရှင်းတယ်နော်တနိုင်ငံလုံးကျွန်တော်တို့စီလာမယ်ဒါပဲအလုံးနဲ့တသက်ပြရမယ်ယက်တိကျနဲ့တသက်ပြရမယ်စိတ်တက်နဲ့တသက်ပြရမယ်တော်လည်ကြီးအစတော့အဝတ်တဲ့ကိုတခုပဲရှိတယ်လေနော်လမ်းလျှောက်လာကြတော့လည်းရောက်တဲ့နေရာမှာအဝတ်တွေလျှော်ဖို့ကြတယ်နေလမ်းကြတယ်ပြီးရင်ပြန်ဝင်ကြတယ်ပြီးလို့ရှိရင်လျှော်ဖို့ကြတယ်နေလမ်းကြတယ်ပြန်ဝင်ကြတယ်ကုပေဘောကနေတက်ခဲ့တာလဲဘယ်အခြေအနေနဲ့နေတက်ခဲ့တာလဲဘလို့အသွင်မြင်နဲ့နေတက်ခဲ့တာလဲဘယ်တော့မှကျွန်တော်တို့တွေဒီအောက်ချီမလွတ်ရအောင်ဘလို့အသွင်မြင်မျိုးနဲ့ကျွန်တော်တို့တွေဒီတက်ခဲ့တာလဲဘလို့အနေထားကနေကျွန်တော်တို့တွေတက်ခဲ့တာဒါတွေကိုကျွန်တော်တို့ရအားလုံးအောက်ချီမလွတ်ရအောင်အဲ့တော့ကျွန်တော်တို့ရောက်ရှိနေတဲ့နေရာမှာကျွန်တော်တို့တွေအမှန်တရားမသိသေးလို့ရှိရင်အမှန်တရားသိအောင်ကြိုးစားရမယ်။အမှန်တရားဆိုတာလေရွှေလိုပဲအချိန်ပေးရှာရတယ်။ကြောက်လိုပဲအချိန်ပေးရှာရတယ်။ရွှေဆိုလို့ရှိရင်လည်းရွှေရဖို့အတွက်ကျွန်တော်တို့အချိန်မပေးရဘူးလား။ဗရားတွေဘာတွေနဲ့ကောအာအများရင်းပြီးတော့တည်တည်ကြာကြာနဲ့ကျွန်တော်တို့ဒီစစ်ထုတ်တော့မှရွှေမုံရွှေစဆိုတာကျွန်တော်ရလာတာ။နောက်ဆုံးတည်တည်ကြာကြာငရေမီးတွေပိုင်းနဲ့တေးချာလှုပ်တော့မှအပေါ်ရင်တော်လိုင်းလာလို့မရဘူး။အပေါ်ရင်ကျွန်တော်တို့တိုက်ပွဲလာပြီးတော့ဆင်နွယ်လို့မရဘူးအချိန်တခုတေးချပေးရတယ်တေးတေးကြကြစိတ်စိတ်ဆက်ဆက်အချိန်တခုပေးတေးချပေးတာအဲ့ဒီအရာဒီပေါ်မှာမှတေးချစကားဆိုင်စကံကဘာကြောင့်ဒီမှာရှိနေတာလဲကျွန်တော်တို့အဖြေရှာရမယ်မှတ်တမ်းရေးရမယ်ကိုတိုက်နေတဲ့စကားဆိုင်စကံရဲ့တမိုင်းရာဆိုရင်အကြောင်းအဲ့မှာတတို့စစ်ကွေးတွေမရင်ကျွန်တော်တို့ရေးရမယ်စကားသာစကံဒီစကံကဘယ်နှခုနေမှာဒီမှာလာတည်တာလဲပြင်းပြင်းနဲ့ဒီညမှာလာတည်တာလဲလာတီရာတီကရင်ပြည်နယ်မှာ तू လာတီရာတီတရားဝင်သလားမဝင်ဘူးလားပြောပြီးသားလေသူတို့အန်စီတမားတွေဆိုလို့ရှိရင်ကရင်ပြည်နယ်မှာရှိစရာမလိုဘူးစကားစားတွေဒီသူတို့နေရာနဲ့သူတို့ရှိရမယ်လက်နဲ့လာကင်ပြီးဒီမှာစခန်းတွေလာတဲစရာဘာအကြောင်းမှမရှိဘူးတရားဝင်ရှိရမှာကရင်အမျိုးသားကာကွယ်ရေးတိုင်းတပ်ဖွဲ့အဖွဲ့အစည်းအတီးတီရာပဲရှိရမယ်စကွေးရည်ဒီလုံးဝမရှိရနော်အဲ့တော့မရှိရဘူးတမိုင်းနဲ့ရာဇဝင်နဲ့အကောင်လုံးအဲ့ဒါတွေအားလုံးကျွန်တော်တို့ဒီထားခဲ့ပြရကရင်ပြည်နယ်မှာလာတဲ့ကရင်ပြည်နယ်ကော်တူလေဖက်ဒရယ်ပြည်ထောင်စုဖြစ်ဖို့အတွက်ဝိုင်းဝန်းပြီးတော့ပံ့ပိုးပေးခဲ့ရမယ်ကယားပြည်နယ်လာတဲ့ကယားပြည်နယ်ဖက်ဒရယ်ပြည်ထောင်စုပေါ်ပေါက်ရေးအတွက်ကျွန်တော်တို့ပံ့ပိုးပေးရမယ်ကချင်ကယားကရင်ချင်းဗမာမော်ရကန်ရှမ်းတိုင်းနယ်ပြည်နယ်14ခုလုံးဒီအတိုင်းပဲဖြစ်ရမယ်ဒီအတိုင်းပဲဖြစ်ရမယ်ဒီလိုမျိုးကျွန်တော်တို့တွေအားလုံးကပြည်သူကိုကျွန်တော်တို့ကဖွံ့ဖြိုးတိုးတက်ရေးကိုရှူတောင်းပေါင်းစုံပေါ့နော်အဲခဏပေါင်းစုံပါဦးစားပေးရင်ခဏလေးတိုးတက်တယ်ခဏလေးတိုးတက်တယ်အခုကတော့ဒီຫນွေဥတော်လိုင်းကိုခြေနဲ့လာဆိုတော့ခြေနဲ့ပါတယ်ဘာကြောင့်လဲဆိုတော့စကစပတ်ကဘလို့မှလိန်လို့မရဘလို့မှညာလို့မရဘလို့မှစိုက်ွားတွေထည့်လို့မရပြည်သူလူထုကအဖြူဆိုရင်အဖြူအမဲဆိုရင်အမဲချက်ချင်းချပြတယ်ဘလို့မလေလို့မရဘူးသူတို့ဘလို့မဟိုကလုံးလို့မရဘူးသူတို့ဘက်ကလည်းဘလို့မဟိုကဟိုကဟိုကဖောက်ထွက်လို့မရတဲ့အနေအထားမျိုးတွေဖြစ်ကုန်နော်အဲ့တော့ကဏ္ဍအတိတိမှအကုန်လုံးကပါဝင်ပြီးတော့မှလှုပ်ရှားပေးနေတဲ့အတွက်ကြောင့်သူတို့ဘက်ကဘလို့မလေလို့မရဘူးသူတို့ဘက်ကဘလို့မညာလို့မရဘူးနော်လိန်လို့မရဘူးညာလို့မရဘူးအဲ့တော့အခုလက်ရှိအချိန်မှာအာနာရှင်ကိုပြင်းပြင်းထန်ထန်နဲ့ရေးလက်ချိန်နေတာတိုင်းနယ်ပြည်နယ်14ခုဖြစ်ပါတယ်အဲ့တော့တိုင်းနယ်ပြည်နယ်14ခုခဏပေါင်းစုံစီးချက်ညီးပါတယ်เนาะအဲ့ဒီကြားထဲမှာပါအဲကျွန်တော်တို့ဟိုအာနာရှင်နဲ့ပခုံးဘက်ပေါင်းနေတဲ့လူတွေကတော့မျက်နှာဖုံးကွာကြပါလိမ့်မယ်အာနာရှင်နဲ့ပေါင်းစားပေါင်းကြံပုံကိုတွေကတော့မျက်နှာဖုံးကွာကြပါလိမ့်မယ်เนาะအဲ့တော့ဟိုအာနာရှင်လက်အောက်မှာကျွန်တော်နေခဲ့ကြတာပဲဟိုအချို့အခါတိရပဲအာနာရှင်ဆိုတာဟိုလူရင်တစ်မျိုးမလူရင်တစ်မျို
ဲ့ဒါမျိုးအတန်းစားဆိုတော့ကျွန်တော်တို့သိကြတာပဲเนาะအဲ့ဒါကြောင့်မလို့အာနာရှင်ကိုပြုတ်ကြရည်တွေကျွန်တော်တို့လုတ်တဲ့အခါမှာပြတ်သားဖို့အတွက်လိုအပ်တယ်မျိုးဆက်တစ်တည်းရဲ့အတ္တဟာအလကားမရအောင်เนาะမျိုးဆက်တစ်တည်းရဲ့အတ္တဟာဗာလေအလကားမရဘူးသူတို့တွေဒီတိတိကျကျပြီးဆက်ပြီးတော့မှအာနာရှင်ကိုတော်လှန်ခဲ့ကြတာဖြစ်တယ်အာနာရှင်ကိုလာကြိတ်ကြတာဖြစ်တယ်အာနာရှင်ကိုလာစော်ကြတာဖြစ်တယ်เนาะဒီပြည်နယ်အတွက်ကျွန်တော်တို့အကောင်းဆုံးအလုပ်လုပ်ပြီးတဲ့အခါမှာယူသားပါတော်လိုင်းလုံနေတဲ့လူတွေလည်းယူသားပါအထက်လူကြီးတွေလည်းယူသားပါ NCA သမားတွေလည်းခင်ဗျားတို့ဒီလည်းလက်ရှောင်ပါလို့เนาะရှောင်ပါခင်ဗျားတို့မအားလာနဲ့ NCA လုံနေတယ်တော်လိုင်းလုံနေပါတယ်ဆိုရင်မ NCA လုံနေရမှာမဟုတ်တာမတရားတာကိုဖြည့်ရှင်းနေပါတယ်ဆိုရင်မ NCA လုံနေရမှာမဟုတ်အဲ့တော့အကြမ်းစစ်ကောင်စီနဲ့ပေါင်းကျင်နေဆိုရင်နေပြီးတော့တိလိုက်သွားပါ။ဘာလို့ဆိုတော့ तू ကနေမြင်ရှင်းလင်းလို့တော့ကျွန်တော်ရဲ့မျက်လုံးအရှိမှကျွန်တော်ပြက်ပြက်တတမြင်ဝင်းတခုကိုမြင်ပြီးတဲ့နောက်ပိုင်းမှာကျွန်တော်ပြက်ပြက်တတပြော့ရဲသွားတာ။ဒီနေရာလေးကဘာနေရာလဲ။ဒီအဆောက်အဦတွေကဘာဘသူတွေရဲ့အဆောက်အဦတွေလဲ။ဒါ NCA သမားတွေလေးတဲ့။ဟာ?တယောက်မှမရှိတော့ဘူး။ဟာအဲ့ NCA သမားတွေကငါတို့ကတိုက်ပွဲဖြစ်နေတဲ့အကုန်မောင်းထုတ်လာတာ။ဒါကရင်ပြည်နယ်မှာနော်။ကြိုက်တယ်အဲ့စိတ်တဲ့။အဲ့လိုမျိုးစံနမူနာဖြစ်တဲ့နေမြေတစ်ခုကိုကျွန်တော်တို့ကကိုယ်တိုင်ကိုယ်ကျရောက်သွားပြီးကိုယ်တိုင်ကိုယ်ကျမြင်သွားပြီးကိုယ်တိုင်ကိုယ်ကျမှတ်တမ်းယူထားတယ်ကိုယ်တိုင်ကိုယ်ကျ record ယူထားပြီးဖြစ်တဲ့အတွက်ကြောင့်ကျန်တဲ့သူတွေအားလုံးကျွန်တော်တို့ကတော့ပြက်ပြက်သားသားပြောကိုပြောရဲသွားပြီးပြင်းပြင်းနဲ့မှအဖြူမဲတဲကွဲဆောင်နဲ့တိုက်ပွဲဝင်နေတဲ့လူတွေရှိတယ်ဆိုတော့ကျွန်တော်တို့ကကိုယ်တိုင်ကိုယ်ကျသိမြင်သွားပြီးတိုက်ပွဲကစစ်ကိုကစားတာကဘလို့စစ်ကိုတကယ်တိုက်တာဘလို့ဘသူတွေကတော့ဘလို့ပေးဆက်တာဘလို့ကင်းပြည်နယ်မှာရှိနေတဲ့စကန်းကတချို့ကဘလောက်လွယ်တယ်လဲကင်းပြည်နယ်မှာရှိနေတဲ့အဓိက main point စကန်းတွေကဘယ်အရာဖြစ်တယ်လဲကျွန်တော်တို့အကုန်လုံးသိတယ်သိကြွသွားပြီလွယ်တဲ့စကန်းလောက်ကတော့ခြံစည်းကိုကြော်တာနဲ့ကျွန်တော်တို့ရောက်တဲ့စကန်းခြံစည်းကိုကြော်တာနဲ့ကျွန်တော်တို့ပြန်လှည့်ပြီးတော့မှတင်လိုက်လို့ရတဲ့စကန်းအဲ့တင်ငန်းကြီးတောင်မှစကန်းတွေခြံစည်းကိုကြော်တာနဲ့ပြန်လှည့်ပြီးတော့မှအလံထူလို့ရတဲ့အတွက်ကြောင့်စောချစ်သူတို့ဘာလို့ပြန်ပြီးအလံသွားထူပြတာမတွေ့ဘူးလားခြံစည်းကိုကြော်တာနဲ့အလံအာဒီစကန်းလေးဆိုတော့ကွာငါတို့အပြိုးပြိုးပဲချက်သေးဦးကျော်တော်နဲ့သွားလန်ထူလို့ရပါတယ်ကွာဆိုဒီကောင်နေမကြောက်မြို့နဲ့အလန်သွားထူရတယ်။အဲအဲ့ဒါမျိုးလေးတွေပေါ့လှည့်သားမှုလေးတွေပေါ့နော်အဲ့လိုမျိုးလှည့်သားမှုလေးတွေနဲ့ဒါကျွန်တော်တို့တွေကတွေ့ရတယ်။အဲ့တော့တကယ်တကယ်အဓိကရှိတဲ့စကန်းတွေရှိတယ်။စကားစတွေတစ်တစ်ခိုးထုတ်တဲ့နေရာတွေစကားစရွှေခိုးထုတ်တဲ့နေရာတွေဒါတွေကျွန်တော်တို့လုံးဝခွင့်ပြုပေးလို့တော့လုံးဝမရဘူး။တွန့်အပြက်ကျိတ်အပြက်စောအပြက်လောနော်အတန်ဝင်နေတော့ညီလေးအဲ့တော့အာဝါချင်းကြီးအဲ့ဒါလေးတွေကိုဒါကျွန်တော်တို့တွေဟာတတိထားရမှာဖြစ်ပါတယ်အဲ့တော့မိဘကြီးကိုမတော်မှမများဘပေါင်းဆုံးတော်လှန်ရေးဖြစ်တဲ့အတွက်ကြောင့်ပွင့်လင်းပါရှင်းလင်းပါအရှိမလက်ရုံးရင်နှလုံးရင်နဲ့ပြေးွားတဲ့သူရဲကောင်းတွေကအများကြီးချပြပြီးသွားပြီးပြီလူငယ်တွေကိုညာလို့မရပါဘူးပြည်နယ်တွေကိုညာလို့မရပါဘူးလူမျိုးတွေပေါ်မှာညာလို့မရပါဘူးဘာသာတရားတွေပေါ်မှာလည်းညာလို့မရပါဘူးနော်အဲ့ဒါကြောင့်မလို့ပါလို့ကျွန်တော်ပြောချင်တယ်အဲ့တော့လူငယ်တွေပေါ်မှာညာလို့မရတဲ့ပွဲဖြစ်တဲ့ဘာသာတရားတွေပေါ်မှာညာလို့မရတဲ့ပွဲဖြစ်တယ်နော်အဲ့ဒီအတွက်ကြောင့်အားလုံးကသတိထားပါလို့ကျွန်တော်ပြောချင်ပါတယ်နော်အဲ့တော့လူငယ်တွေပေါ်မှာညာလို့မရဘူးဘာသာတရားတွေပေါ်မှာညာလို့မရဘူးအချိန်တွေလည်းအလကားမရဘူးလူတွေလည်းအလကားမရဘူးဘယ်အရာမဆိုအသက်ရင်ပြီးတော့မှအကုန်လုံးကယဉ်နီးကြတယ်ပေးဆက်ကြတယ်အလုံးဆောင်နေကြတာဖြစ်တဲ့အတွက်ကြောင့်မလိမ္မာနဲ့မညာပါနဲ့ပြက်ပြက်သားသားနဲ့အားလုံးကျွန်တော်တို့တွေကပြည်သူလူထုချပြရင်တဲ့အတူအောင်မြင်မှုအတီးအပွင့်တွေကိုကျွန်တော်တို့တွေကပေါ်ပြရတော့မယ်အချိန်ဖြစ်ပါတယ်လို့ကျွန်တော်တို့ပြောပြချင်ပါတယ်အဲ့တော့အောင်မြင်မှုအတီးအပွင့်တွေကိုကျွန်တော်တို့ဒီပေါ်ပြတဲ့အခါမှာပွင့်လင်းမှုအတွက်လိုအပ်တယ်ရှင်းလင်းမှုအတွက်လိုအပ်တယ်เนาะဟုတ်ပြီလားအဲ့ဒါလေးတွေကျွန်တော်တို့ဒါခြားပြချင်ပါတယ်လို့ပြောရင်းနဲ့တူဒီနေ့နေ့လည်ခင် live ကိုရင်နာပါတယ်ကျေးဇူးတင်ပါတယ်